မင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်တို့ Channel ကနေပြီးတော့တရေပေတာနဲ့တဲထိတ်ရင်ဖူလှုပ်ဝက်ဆန်းကျဲအသံထွက်ဇလံကောင်းလေးများကိုတင်ဆက်ပေးလျက်ရှိပါတယ်ခင်ဗျာကျွန်တော်တို့ရဲ့ Channel ကို Subscribe နှိပ်ပြီးအားပေးကြကြဖို့အတွက်ပရိသတ်များကိုမေတ္တာရက်ခံပါရစေခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးမယ့်ဇလံကတော့စာရေးဆရာတက္ကသိုလ်နေဝင်ဘာသာပြန်ရေးသားခဲ့တဲ့လေရင်ပေါ်မှလူတက်မှုဆိုတဲ့စုံတော့ဇလံရဲ့အပိုင်း1ကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဒီဇလံလေးဟာစာရေးဆရာမကြီးအာဂတာခရစ်စတီရဲ့ Death in the Cloud ဆိုတဲ့စုံတော့ဝတ္ထုဇလံကိုစာရေးဆရာကြီးတက္ကသိုလ်နေဝင်ကဘာသာပြန်ရေးသားခဲ့ခြင်းဖြစ်ပါတယ်ခင်ဗျာ1992ခုနှစ်မှာလဲဒီမူရင်းဝတ္ထုကိုရုပ်ရှင်အဖြစ်နဲ့အသက်သွင်းပြီးရိုက်ကူးခဲ့ကြပါသေးတယ်ဟုတ်ကဲ့လေရင်ပေါ်မှလူတက်မှုဆိုတဲ့ဇလံရဲ့အပိုင်း1ကိုစတင်လိုက်ရအောင်နော်ဒီဇလံဖြစ်ပျက်တဲ့အချိန်ကာလကတော့ယနေ့လေရင်ဖြင့်ခရီးသွားလာမှုခေတ်စားခြင်းမရှိသေးတဲ့ကာလ1934ခုနှစ်ကဖြစ်ပါတယ်ခရီးသည်များတင်ဆောင်ပြန်တန်းတဲ့လေကြောင်းကုမ္ပဏီတွေဟာမရှိသလောက်နှဲပါသေးသည့်ခေတ်ဖြစ်ပေမဲ့အဲ့ဒီအချိန်ကတော့ပြင်သစ်ပြီးပဲရစ်မြို့ကနေအင်္ဂလန်ပြည်လန်ဒန်မြို့အကြားအသွားအပြန်ခရီးသည်များကိုတင်ဆောင်တည်ပို့နေတဲ့ Universal လေကြောင်းကုမ္ပဏီတစ်ခုကတော့ရှိနေပြီဖြစ်ပါတယ်။ထိုခေတ်ကလေယာဉ်ဖြင့်ခရီးသွားသူဟာအလွန်ပဲနှဲပါလင့်ကစား။ငွေကြေးတတ်နိုင်သူများကတော့အချိန်တိုတောင်းစွာနဲ့ခရီးရောက်နိုင်တဲ့လေယာဉ်ဖြင့်သွားလာလေရှိကြပါတယ်။ဒါကြောင့်ယခုဇလန်စတင်ရာစက်တင်ဘာလရဲ့တာယာသောနေ့တနေ့မှာပြင်သစ်ပြီး Paris မြို့ကလန်ဒန်မြို့ခရိုက်တန်လေစိတ်ကိုထွက်ခါပြန်တမ်းမဲ့လေရင်မှလည်းခရီးသည်အပြည့်ရှိနေပါတယ်လန်ဒန်မြို့ကိုလိုက်ပါမယ်ခရီးသည်များနဲ့ဂျိမ်းအမီရှိတဲ့မိန်းကလေးတယောက်ဟာလေရင်ပေါ်ကိုတက်လာချိန်အခြားခရီးသည်အများစုကမိမိတို့ရဲ့ထိုင်ကုန်အသီးသီးမှာရောက်ရှိနေကြပြီဖြစ်ပါတယ်ဂျိမ်းစ်ကထိုင်ကုန်မှာနေရာတကျထိုင်လိုက်ပြီးတဲ့နောက်အခြားခရီးသည်များကိုအခဲကတ်ကြည့်မိပါတယ်ခရီးသည်အမျိုးသမီးနှစ်ဦးကအချင်းချင်းစကားပြောနေကြပါတယ်အသက်ကြီးကြီးအမျိုးသားခရီးသည်တဦးကတော့နိုင်ငံခြားသားတဦးဖြစ်ပုံရပါတယ်။သူ့ရဲ့ပုံစံကခပ်ပူပူခပ်ဝဝနဲ့ဥကောင်းကဘဲဥပုံတန်ရှိပြီးနှာခမ်းမွေးတကားကနဲ့ဖြစ်ပါတယ်။ထိုလူကြီးကနာမည်ကျော်စုံတောက်ကြီးဟာဂျူလီဖြစ်ကြောင်းကိုတော့အဲ့ဒီအချိန်ကဂျိမ်းအနေနဲ့မသိသေးပါဘူး။သူမရဲ့အရှိတတဲ့မျက်နှချင်းဆိုင်ခုံမှာတော့ရုပ်ရည်ခန်းများချောမွေးတဲ့လူငယ်တဦးထိုင်နေတဲ့အတွက်ဂျိမ်းကမိန်းကလေးတို့တဘာဝထိုလူငယ်ကိုစိတ်ဝင်စားသလိုဖြစ်မိပါတယ်။ဒါပေမဲ့လည်းအင်ဒရီနဲ့ဟန်ဆောင်ပြီးမျက်နှာချင်းဆိုင်ခုံဘက်ကိုမကြည့်မိအောင်မျက်နှာကိုလွှဲပြီးနေပါတယ်။ခရီးသည်အားလုံးဆုံပြီးမို့လေရင်ကစတင်ပြီးတော့ထွက်ခွာပါတယ်။လေရင်ဟာအခုခေတ်ဂျက်လေရင်ကြီးတွေလိုမဟုတ်ပဲလေရင်ငယ်တစ်စင်းမြတာဖြစ်ပြီးလေရင်မှုနဲ့လက်ထောက်လေရင်မှုအပြင်လေရင်မောင်နှစ်ဦးတို့သာပါပါတယ်။လေရင်ဟာကောင်းကင်ကိုချောမွေးစွာပြန်တက်ပြီးတဲ့နောက်အင်္ဂလန်နိုင်ငံရှိရာအနောက်စူးစူးဘက်စီသို့ဆက်လက်ပြီးတော့ပြန်တန်းပါတယ်။ဂျိမ်းဖို့ယခုခရီးဟာဒုတိယအကြိမ်လေရင်စီးပူးခြင်းဖြစ်ပြီးတော့ကောင်းကင်ကနေပြီးမြေပြင်ကိုငုံကြည့်ရတာကိုစိတ်ထဲမှာပျော်ရွှင်ကြည်နူးသလိုစိတ်လှုပ်ရှားမှုများလည်းဖြစ်နေပါတယ်။တစ်ချိန်တည်းမှာပဲသူမရဲ့အရှိတတဲ့ထိုင်ကုန်ကလူငယ်ချောချောကိုလည်းတတိယနေပါတယ်။ဒါပေမဲ့လည်းမိန်းကလေးတယောက်အနေနဲ့ထိုလူငယ်ကိုလှမ်းကြည့်ဖို့မသင့်တော်လို့ဆုံးဖြတ်ပြီးဂျိမ်းကမျက်နှာလွှဲရည်သာနေလိုက်ပါတယ်။ဒီနောက်တော့သူမကပြင်သစ်ပြည်မှာရှိစဉ်ကတွားရောက်လဲပတ်ခဲ့တဲ့လီပီနေအရက်အကြောင်းကိုပြန်ပြီးစဉ်းစားနေပါတယ်စောစောကစကားတွေအဆက်မပြတ်ပြောနေခဲ့တဲ့အမျိုးသမီးနှစ်ဦးကအခုတော့စကားဆက်ပြတ်သွားပုံရပါတယ်သူတို့နှစ်ဦးအနက်အမျိုးသမီးတဦးဟာလေဒီဟော်ဘရီဆိုသူဖြစ်ပါတယ်ဂျိမ်းကကြံခီးတဲ့များကိုလှည့်ပတ်ပြီးတော့အကဲခတ်ကြည့်ပြန်ပါတယ်အမျိုးသမီးနှစ်ဦးရဲ့ထိုင်ကုန်အနောက်မှာတော့နှာခမ်းမွေးကပ်ကနဲ့နိုင်ငံခြားသားနဲ့တူတဲ့လူပုပုဝဝထိုင်နေပါတယ်သူ့ရဲ့ဘေးကခုံမှာတော့အယံမြင့်မြင့်သပင်ဖြူဖြူနဲ့ရုပ်ရည်တန်တန်ပြန်ပြန်လူတစ်ယောက်ထိုင်နေပါတယ်။ထို့သူကနိုင်ငံခြားဂီတပညာရှင်များသုံးတဲ့ပလူတစ်ချောင်းကိုအဝတ်တစ်ခုနဲ့ပုတ်တိုက်နေပါတယ်။ဂျိမ်းကထို့လူကိုအကဲခတ်ကြည့်ရင်းနဲ့ထို့သူရဲ့အင်္ဂါရုပ်ဟာဂီတအနုပညာရှင်တဦးနဲ့မတူဆရာဝန်ဒါမှမဟုတ်ရှေ့နေကြီးတဦးနဲ့တူတယ်လို့သူမရဲ့စိတ်ထဲကအောင်းမေ့မိပါတယ်။ထို့သူရဲ့နောက်မှာတော့ပြင်သစ်အမျိုးသားနှစ်ဦးထိုင်နေကြပါတယ်။တယောက်ကတော့မုတ်စိတ်မွေးနဲ့အသက်ကြီးကြီးဖြစ်ပြီးနောက်တယောက်ကလူငယ်တဦးဖြစ်တဲ့အတွက်ထိုသူနှစ်ယောက်ဟာတားအဖဖြစ်လိမ့်မယ်လို့ဂျိမ်းရဲ့စိတ်ထဲကနေကောက်ချက်ချမိပါတယ်ထိုအချိန်မှာသူမရဲ့ရှိတဲ့ထိုင်ကုန်မှလူငယ်ဟာ
ချိန်အကြောင်းကိုစဉ်းစားပြီးစိတ်ကူနေပါတယ်။ထိုလူငယ်ရဲ့နာမည်ကနော်မန်ဂိလ်ဖြစ်ပါတယ်။သူကလေယာဉ်ပေါ်တက်လာပြီးဂျိမ်းကိုသတိပြုခဲ့မိပါတယ်။အလွန်လှပကြောက်ရှင်တဲ့မိန်းကလေးတယောက်ပါလားလို့သူ့ရဲ့စိတ်ကမှတ်ချက်ချမိပါတယ်။ဒါအပြင်သူကဂျိမ်းကိုပြင်သစ်ပြီးလီပီနီအရက်မှာမြင်ခဲ့ဘူးတဲ့အတွက်ပိုပြီးစိတ်ဝင်စားမိခဲ့ပါတယ်။ဒါကြောင့်ယခုလေယာဉ်ပေါ်မှာစုံမိပြန်တဲ့အခါနော်မန်ဂိလ်ဟာဂျိမ်းကိုပို့ပြီးတော့စိတ်ဝင်စားနေမိခြင်းဖြစ်ပါတယ်။လူချင်းမိတ်ဆက်ပြီးတော့တီကျွမ်းခင်မင်ခြင်းနဲ့စိတ်တည်းလဲသူ့မှာဖြစ်ပေါ်နေပါတယ်။ဒါပေမဲ့လည်းမိန်းကလေးကသူ့ကိုလုံးဝစိတ်ဝင်စားဖို့မရပဲခက်တီတီနဲ့မျက်နှာလွှဲနေတဲ့အတွက်သူကစပြီးတော့မိတ်ဆက်စကားပြောရင်အခက်တွေ့နေပါတယ်။ခီးတဲ့အားလုံးလည်းလေရင်ပေါ်မှာလိုက်ပါလာကြရင်ကိုယ်စိတ်ကူနဲ့ကိုယ်ရောက်တက်ရရာကိုစဉ်းစားနေကြပါတယ်။လေဒီဟော်ဘူရီအမိရှိတဲ့အမျိုးသမီးကအခြားခီးတဲ့တူဖြစ်တဲ့ဖီနီရှာကားဆိုသူအမျိုးသမီးကိုစိတ်ထဲကနေမျက်မှောင်ကျိုးမိနေပါတယ်။လေဒီဟော်ဘူရီအနေနဲ့မိမိရဲ့ခင်မုန်းစတီဖန်ကိုဖီနီရှာကားကစိတ်ဝင်စားနေတယ်လို့ယူဆပြီးမျက်မှောင်ကျိုးနေမိခြင်းဖြစ်ပါတယ်။ဒါ့အပြင်လေဒီဟော်ဘူရီဟာအကြက်အတဲကိုမိသူဖြည့်ရှင်ရမည်နည်းဟုစဉ်းစားရင်းအဖြည့်ရှာမရတဲ့အတွက်စိတ်ညစ်နေပါတယ်။ဖီနီရှာကားဆိုတဲ့အမျိုးသမီးကလည်းစိတ်ထဲကနေလေဒီဟော်ဘူရီကိုမုန်းတီးနေပါတယ်။ခင်မုန်းဖြစ်တဲ့စတီဖန်အနေနဲ့ဒီလိုမိမမျိုးကိုရတာအတော်ကန်ဆိုးတယ်လို့ဖီနီရှာကားရဲ့စိတ်ကတွေးနေပါတယ်။ဒီလိုစဉ်းစားရင်သူမဟာ secret တောက်ချင်လာတဲ့အတွက် secret တလိထုတ်ယူပြီးမင်းကြီးတောက်မယ်ပြုပါတယ်။ဒီအခါမှာမလှမ်းမကန်းရှိလေရင်မောင်ကဝမ်းနေပါတယ်ခင်ဗျာ။လေရင်မောင်မှာဆေးလေးတောက်ခွင့်မရှိပါဘူး။ထိုကဲ့သို့သတိပေးလိုက်တဲ့အတွက် secret မတောက်ဘဲနေလိုက်ရပါတယ်။ခီးတဲ့တူဖြစ်တဲ့စုံတော်ကြီးဟာဂျူလီဟာခက်ဆော့ဆော့ကပဲဂျိမ်းအမီရှိမိန်းကလေးကိုသတိပြုအကဲခတ်ကြည့်ခဲ့မိပါတယ်။အလွန်ချောမောလှပသူကလေးပါလားဟုသူ့ရဲ့စိတ်ကအကဲခတ်မိတဲ့အပြင်သူမနဲ့မျက်နှာချင်းဆိုင်ထိုင်ကုန်ကလူငယ်ချောနော်မန်ဂေးကိုလည်းတမင်သက်သက်မကြည့်ပဲဂျိမ်းကမျက်နှာလွှဲနေတာကိုစုံတော့ဟာဂျူလီကသတိပြုမိပါတယ်။ဒီမိန်းကလေးကသူ့ရှေ့ရသူငယ်ကိုစိတ်ဝင်စားနေတာတော့အမှန်ပဲ။ဒါနဲ့များဘာကြောင့်ဟန်လုပ်ပြီးတော့မျက်နှာလွှဲနေတာပါလဲ။စုံတော့ဟာဂျူလီရဲ့စိတ်ထဲမှာလည်းအဲ့ဒီလိုစဉ်းစားနေပါတယ်။သူ့ရဲ့ဘေးရထိုင်ကုန်မှာထိုင်နေတဲ့ဒေါက်တာဘရိုင်ယန်ဆိုသူဆရာဝန်တူဦးဖြစ်ပါတယ်။စောစောကပလူကြီးကိုဂရုတစိုက်ပို့တိုက်နေတဲ့သူဟာဒေါက်တာဘရိုင်ယန်ပဲဖြစ်ပါတယ်။သူကဆရာဝန်ဖြစ်ပေမဲ့ဂီတအနုပညာဝါသနာပါတဲ့သူတစ်ယောက်ဖြစ်ပါတယ်။ဒေါက်တာဘရိုင်ယန်ဒီလည်းတယောက်တည်းစိတ်ကူစဉ်းစားလို့နေပါတယ်။သူ့ရဲ့ဘဝမှာအလွန်အရေးကြီးတဲ့ကိစ္စတစ်ခုနဲ့ပတ်သက်ပြီးမိတို့ဆုံးဖြတ်ရမည်ကိုစဉ်းစားပြီးမရနိုင်သဖြင့်အကျံအိုက်နေဟန်တူပါတယ်သူ့ရဲ့စိတ်ထဲကနေငါဘာလုပ်ရင်ကောင်းမလဲလို့စဉ်းစားရမှသူ့ရဲ့ပလွေကူထုတ်ယူလိုက်ပါတယ်ဂီတအနုပညာရဲ့အာယုံဝင်စားနေရင်စိတ်ညစ်စရာပြဿနာတွေဟာအခိုက်တန့်အဖြစ်တော့ပပျောက်နေနိုင်ဒီမဟုတ်ပါလားဒီလိုစဉ်းစားရင်ဒေါက်တာဘရိုင်ယန်ကပလွေကူမှုတ်ရန်အတွက်ပါးစပ်မှတိတ်လိုက်ပြီးမှမမှုတ်ပဲအသာပြန်ချလိုက်ပါတယ်သူ့ရဲ့ဘေးကဝဝပူပူနှခမ်းမွေးကကနဲ့လူကြီးစုံတော့ဟာဂျူလီကထိုင်ကုန်မှာမှီပြီးတော့အိပ်ပျော်နေပြီဖြစ်ပါတယ်။ပြင်သစ်လူမျိုးသားဖားနှစ်ယောက်အနေမှာတော့ဖခင်ဖြစ်တဲ့မစ္စတာဒူပွန်ကသူ့ရဲ့ဘေးမှာရှိတဲ့သားဖြစ်သူကိုစကားပြောနေပါတယ်။သူပြောနေတဲ့အကြောင်းအရာကရှီဟောင်းသူတေသနာဆိုင်ရာပစ္စည်းများရဲ့အကြောင်းပဲဖြစ်ပါတယ်။နောက်ထပ်ခရီးသည်တစ်ဦးကတော့စုံတော့ဝတ္ထုရေးသူစာရေးဆရာမစ္စတာကလန်စီဆိုတဲ့သူဖြစ်ပါတယ်။သူကစုံတော့ဝတ္ထုတစ်ပုဒ်အတွက်ဇလန်းစဉ်းစားနေပါတယ်။ဝတ္ထုတွေကမှုခင်တစ်ခုဘလို့ဖန်တီးရမှာကိုအသေးစိတ်အကွက်ချပြီးတော့စဉ်းစားနေခြင်းဖြစ်ပါတယ်။ Clancy ရဲ့နောက်မှာထိုင်နေတဲ့သူကတော့ Mr. Ryder အမည်ရှိတဲ့ခရီးသည်တဦးဖြစ်ပါတယ်။သူဒီလဲမိမိရဲ့ကိုယ်ရေးကိုယ်တာဘဝပြဿနာတစ်ခုအကြောင်းအပြန်အလှန်စဉ်းစားပြီးတော့အကြံထုတ်နေပါတယ်။ Norman Gale အမည်ရှိတဲ့လူငယ်ကတော့ထိုင်ကုန်ကထပြီးအိမ်သာကန်းစီကိုရှောက်သွားရ Jane ကလှင်မြန်တွက်လက်စွာပဲလက်ကင်အိတ်ထဲကမှန်ငယ်ကိုထုတ်ပြီးတော့သူမရဲ့မျက်နှာမှာပေါင်ရာနဲ့နှခမ်းဆူးဆီးများကိုခြေတလိုက်ပါတယ်ထို့အချိန်တိုင်းလေရင်ဟာဗြိတိရှရေလက်ကြားပင်လယ်ပေါ်ကိုရောက်ရှိနေပြီဖြစ်တော့လန်ဒန်မြို့နဲ့နီးကပ်လာပြီဖြစ်ကြောင်းသိရပါတယ်စုံတော့ဝတ္ထုရေးဆရာကလန်စီကသူ့ရဲ့ဝတ္ထုတပုတ်အတွက်ဇလန်းကိုအသိအစိတ်စဉ်းစားနေစဉ်မှာထိုင်ကုန်ရှိနာကိုဗရုံးငယ်တကောင်ပြန်ဝဲလာတာကိုတွေ့တဲ့အတွက်သူ့ရဲ့လက်နဲ့တောက်ပစ်လိုက်ပါတယ်ဒီအခါဘရုံးကောင်ကပြင်သစ်လူမျိုးသားအဖကော်ဖီတောက်နေရကိုပြန်ဝဲသွားပါတယ်ပြင်သစ်လူမျိုးမစ္စတာဒူပွန်ရဲ့သားဂျွန်ကဘရုံးကောင်ကိုမြင်ရင်လက်ဝါးဖြင့်ရိုက်တက်လိုက်ပါတယ်
လီယင်ရဲ့နောက်ဆုံးနှက်မှာထိုင်ကိုအမှတ်နှစ်မှာထိုင်နေတဲ့ပြင်သစ်အမျိုးသမီးမတ်ဒန်ဂီဆယ်ကရှေ့ကိုငိုက်ကြသွားရကနေနောက်ကိုပြန်မှီပြီးတော့ငြိမ်သက်သွားပါတယ်။ရုတ်တရက်ဆိုရင်တော့အိပ်ပျော်နေတယ်လို့ထင်ရပေမဲ့စင်စစ်အားဖြင့်သူများကအိပ်ပျော်နေခြင်းမဟုတ်မတ်ဒန်ဂီဆယ်ဟာသေဆုံးနေပြီဖြစ်ပါတယ်။လီယင်အမှုတန်းအဖွဲ့ကလီယင်မောင်နှစ်ဦးနဲ့အကြီးတန်းလီယင်မောင်မစ်ကခရီးသည်တွေမှာယူစားတော့တဲ့ကုန်ကျငွေစင်ပေးစာရွက်များကိုတူးချင်းစီလိုက်ပေးပါတယ်။နောက်နိုင်ဝက်ကြရင်လေရင်ဟာလန်ဒန်မြို့ကိုရောက်တော့မှဖြစ်တဲ့အတွက်ကြတင်ငွေများကိုလိုက်လံကောက်ခံနေခြင်းပဲဖြစ်ပါတယ်။ခီးတဲ့နှစ်ဦးကအိပ်ပျော်နေတဲ့အတွက်လေရင်မောင်မစ်ကအခြားခီးတဲ့တွေရဲ့ထိုင်ကုန်စီကိုဆက်လျှောက်သွားပါတယ်။ထို့အချိန်မှာနှခမ်းမွေးကကနဲ့ခီးတဲ့ပူပူဝဝစုံတော့ဟာဂျူလီဟာအိပ်ပျော်နေရကနေနိုးလာပြီးတော့သူ့မှာယူတောက်ခဲ့တဲ့ဘီးလက်ရည်အတွက်ကြတင်ငွေကိုထုတ်ရှင်းပေးလိုက်ပါတယ်။လန်ဒန်မြို့ပြင်ပဲခရိုင်တန်လေစိတ်ကိုရောက်ဖို့9မိနစ်ခန့်အလိုမှာလီယင်မောင်မစ်ကခုံအမှတ်နှစ်ကခရီးတဲ့အမျိုးသမီးမာဒန်ဂီဆယ်နာကိုချင်းကပ်လာပြီးတော့ဂျေဆုပြုပြီးကြားသွင်းငွေကိုရှင်းပေးပါခင်ဗျဒီလိုပြောရင်အမျိုးသမီးရဲ့ပခုံးကိုအသာကင်လှုပ်ပြီးနှိုးလိုက်ပါတယ်ဒါပေမဲ့အမျိုးသမီးကလုံးဝမလှုပ်ရှားပြီးလီယင်မောင်မစ်ကမကြေနပ်တဲ့အတွက်ထပ်မံပြီးတော့နှိုးကြည့်ပါတယ်ဒီနောက်တော့ငုံမိအနီးကပ်ကြည့်ပါတယ်ဒီတော့မှပဲသူဟာအဖြစ်မှန်ကိုအကဲခတ်မိဟန်နဲ့ထိတ်လန့်တုန်လှုပ်ပြီးမျက်နှာဖြူပက်ဖြူရော်ဖြစ်သွားပါတယ်ဒုတိယလေယာဉ်မောင်ဒေးဗစ်ကမယုံကြည်လောက်အောင်အံ့အားသင့်လျက်ဟုတ်ရဲ့လားဗျခင်ဗျားပြောတာတေးချာရဲ့လားမစ်ကိုထူကဲ့သို့မေးလိုက်ပါတယ်ဟုတ်တယ်ဗျတေးချာပါတယ်ကျုပ်တော့တေးချာတယ်လို့ယူဆတာပဲတခုတော့ရှိတယ်ဒီအမျိုးသမီးတတိလစ်ပြီးမိမျောနေတာလည်းဖြစ်နိုင်တယ်ဘာပဲဖြစ်ဖြစ်ကျုပ်တို့လေယာဉ်ကခရိုင်တန်လေစိတ်ကိုရောက်တော့မှာပဲအကြီးတန်းလေယာဉ်မောင်မစ်ကဒုတိယလေယာဉ်မောင်ဒေးဗစ်ကိုသူတွေ့ခဲ့ရတဲ့အမျိုးသမီးအကြောင်းပြောပြခြင်းဖြစ်ပါတယ်ဒီလိုဆိုရင်လေယာဉ်မောင်နှစ်ဦးတို့ဟာခရီးသည်မာတန်ဂီဆယ်နဲ့ပတ်သက်ပြီးတော့အချင်းချင်းတီးတိုးတိုင်ပင်ကြပြီးတစုံတစ်ခုပြုလုပ်ရန်ဆုံးဖြတ်လိုက်ကြပါတယ်လေယာဉ်မောင်မစ်ကအမျိုးသားခရီးသည်များစီကိုရှောက်သွားပြီးတော့ပထမဆုံးတွေ့ရတဲ့နော်မန်ဂေးလ်ကိုခတ်တူတူမေးကြည့်ပါတယ်စိတ်မရှိပါနဲ့ခင်ဗျာလူကြီးမရဆရာဝန်များလားဒီတော့နော်မန်ဂေးကထိုင်ရမှထမိပြုရင်နဲ့ကျုပ်ကသွားဘက်ဆိုင်ရာဆရာဝန်တယောက်ပါဗာများအကူညီလိုနေလို့လဲထိုကဲ့သို့ပြန်မေးလိုက်ပါတယ်ထိုစကားကိုအနီးမှာရှိတဲ့ဒေါက်တာဘရိုင်ယန်ကကြားသွားတဲ့အတွက်ကျုပ်ကဆရာဝန်တယောက်ပါပဲဘသူပါဖြစ်လို့လဲဟိုးနောက်ဆုံးထိုင်ကောင်ကအမျိုးသမီးခီးတဲ့တူရဲ့အခြေအနေကိုကြည့်ရတာဟန်မုံမပေါ်ဘူးခင်ဗျပြောပြောဆိုဆိုနဲ့လီယင်မောင်မစ်ကဆရာဝန်ဒေါက်တာဘရိုင်ယန်ကိုမာဒန်ဂီဆယ်ရဲ့ထိုင်ကုန်စီကိုခေါ်သွားပါတယ်။ဒေါက်တာဘရိုင်ယန်လည်းအမျိုးသမီးကိုခိတ္တမျှစစ်ဆေးကြည့်ရှုပြီးတဲ့နောက်ဒီအမျိုးသမီးကသေနေပြီ။ထိုကဲ့သို့ချက်ချင်းပဲအပြေပေးပါတယ်။ဘလို့ဖြစ်တယ်လို့ထင်ပါတယ်ဒေါက်တာ။ဒါတော့ကျုပ်အနေနဲ့အသေးစိတ်စမ်းသပ်စစ်ဆေးခြင်းမပြုဘဲတတ်အံ့မပြောနိုင်ဘူး။ဆိုးဆိုးဟာကျွန်တော်ကိုယ်တိုင်ကော်ဖီသွားပြီးတော့ကတော့ဒီအမျိုးသမီးကအကောင်းပဲခင်ဗျာ။လီယင်မောင်မစ်ကပြောတော့ဒေါက်တာဘရိုင်ယန်ကပြန်ပြီးမေးခွန်းထုတ်ပါတယ်။အဲ့ဒီစောစောတုန်းကဆိုတာဘယ်တုန်းကလဲ။လွန်ခဲ့တဲ့14 5မိနစ်လောက်ကပါ။နောက်တော့ကျွန်တော်ကြားသိငွေတောင်းမှုဘီစာရွက်လာပြီးတော့အမျိုးသမီးကအိပ်ပျော်နေတယ်လို့ကျွန်တော်ထင်ရတယ်။ ਔ ဒီအမျိုးသမီးတည်ဆုံးနေတာအ ਨੇ စုံနိုင်ဝက်ရှိပြီလို့ကြောက်ခတ်မှန်လို့ရတယ်။ဒေါက်တာဘရိုင်ယန်ကသူ့ရဲ့ထင်မြင်ချက်ကိုပြောလိုက်ချိန်မှာအခြားခီးတွေတွေကလည်းစိတ်ဝင်စားလာကြပြီးနားဆွင့်နားထောင်ကြပါတယ်။ရုတ်တရက်တက်ပြီးတည်သွားတာထင်ပါရဲ့နော်လေယံမောင်မစ်ကထိုကဲ့သို့ဆက်ပြောတော့လဲဒေါက်တာဘရိုင်ယန်ကတော့အသေးစိတ်မဆန်းသန့်ရပဲတိကျစွာပြောရန်ညှင်းဆူလိုက်ပါတယ်ထိုအခိုက်မှာနှခမ်းမွေးကကနဲ့ခီးတဲ့စုံတော့ဟာဂျူလီကအနီးကိုရောက်လာပြီးတော့အမျိုးသမီးရဲ့လက်ဘင်းမှာဒဏ်ရာလိုလိုဖြစ်နေပါကလားထိုကဲ့သို့ပြောပါတယ်ဒေါက်တာဘရိုင်ယန်လည်းငုံကြည့်လိုက်ပြီးတဲ့နောက်ခေါင်းညှိပ်ပါတယ်ဟုတ်တယ်လက်ဘင်းမှာဒဏ်ရာငယ်တစ်ခုလိုဖြစ်နေတယ်သူတို့ပြောနေစမှာပြင်သစ်လူမျိုးတားအဖကပါရောက်လာပြီးတော့တားဖြစ်သူဂျွန်ကစတင်စကားပြောပါတယ်ဒီအမျိုးသမီးကတေဆုံးနေပြီးတော့လက်ဘင်းမှာလည်းဒဏ်ရာအနည်းငယ်ရှိတယ်လို့လူကြီးမင်းတို့ပြောနေတာကြားလိုက်မိပါတယ်ကျွန်တော်အကြံတစ်ခုပေးပါရစေစောစောကလေရင်ပေါ်မှာဗတုံးတစ်ကောင်ပြန်ဝဲနေပါတယ်ကျွန်တော်ကိုယ်တိုင်ပဲရိုက်တက်လိုက်ရတယ်ဒီအမျိုးသမီးဟာဗတုံးကောင်ကိုက်လို့တေသွားတာမဖြစ်နိုင်ဘူးလားခင်ဗျဒါမျိုးကတစ်ခါတလေဖြစ်တတ်တယ်လို့ကြားပူးပါတယ်ဒီတော့ဒေါက်တာဘရိုင်ယန်ကဒါလည်းဖြစ်မယ်ဆိုရင်ဖြစ်နိုင်ပါတယ်ဒါမျိုးကြုံမှုတယ်
ထူးသဖြင့်ကာယကံရှင်မှာနှလုံးအားနည်းတဲ့ယောဂရှိရင်ဖြစ်နိုင်ပါတယ်။ဒေါက်တာဘရိုင်ယန်ဒီလိုပြောပြီးတဲ့နောက်လေရင်မောင်မစ်ချ်ကကျွန်တော်ဘာများလုပ်ပြရမလဲခင်ဗျ။လေရင်ကခရိုက်တန်လေဆိပ်ကိုမကြခင်ပဲရောက်ပါတော့မယ်။ဒါအပြင်လည်းဘာမှလုပ်စရာမလိုတော့ပါဘူး။ဒီလိုပြောပြီးတော့ဒေါက်တာဘရိုင်ယန်ကသူ့ရဲ့ထိုင်ခုံကိုပြန်သွားပြီးမတုံမလှုပ်ရက်နေတဲ့နှခမ်းမွေးကကနဲ့လူကိုမြင်တော့အံ့အားသင့်နေပါတယ်။ဒေါက်တာဘရိုင်ယန်ကထူလူဟာစုံတော့ဟာဂျူလီမန်မသိသေးပေ။ကဲလူကြီးမင်းလည်းကိုယ့်နေရာကိုပြန်ပြီးထိုင်နေကောင်းလိမ့်မယ်ဒီမှာဘာမှလုပ်စရာမရှိတော့ဘူးဒေါက်တာဘရိုင်ယန်ကဒီလိုပြောလိုက်တော့လဲစုံတော့ဟာဂျူလီကပြန်မထွက်သွားပဲဆက်ပြီးတော့ရက်နေပါတယ်ပြီးတော့စုံတော့ဟာဂျူလီကခင်ဗျားတို့သတိမပြုမိတာတခုရှိနေတယ်ဒီလိုပြောပြီးသူ့ရဲ့ခြေပြားနဲ့လေရင်ရဲ့ကျမ်းပြင်တနေရာကိုညွန်ပြလိုက်ပါတယ်ဒေါက်တာဘရိုင်ယန်နဲ့လေရင်မောင်မစ်ချ်တို့လည်းထိုနေရာကိုငုံကြည့်လိုက်တော့တည်ဆုံးသူအမျိုးသမီးရဲ့ခြေရင်းသားမှာအဝါရောင်နဲ့အနက်ရောင်အရာဝတ္ထုငယ်တစ်ခုကိုတွေ့မြင်ကြရပါတယ်နောက်ထပ်ဗရုံးတစ်ကောင်နဲ့တူတယ်ဒေါက်တာဘရိုင်ယန်ကအန်အိုဟန်နဲ့ပြောလိုက်စင်မှာစုံတော့ဟာဂျူလီကသူ့အင်ကြီးအိတ်ထဲကစားကနာငယ်တစ်ခုကိုထုတ်ယူပြီးတော့ကျမ်းပြင်ပေါ်ကအရာဝတ္ထုကိုဂယုတစိုက်ညှပ်ယူလိုက်ပါတယ်ဒါကဗရုံးတစ်ကောင်နဲ့တော့တူတယ်ဒါပေမဲ့ဗရုံးမဟုတ်ဘူးဗျဒီလိုပြောရင်လည်းစုံတော့ဟာဂျူလီဟာစားကနာနဲ့ညှက်ထားတဲ့အရာဝတ္ထုကိုဆရာဝန်နဲ့လေရင်မောင်တို့တေချာစွာကြည့်နိုင်ရန်မြောက်ပြပါတယ်။ထိုအရာဝတ္ထုကတစ်ပင်ပန်းပြင်များမှရှိတတ်တဲ့စူးငယ်ကဲ့သို့စူးတစ်ခုဖြစ်ပြီးစူးရဲ့နောက်ပိုင်းမှာတော့မြားကဲ့သို့ပြစ်လွှတ်ရနိုင်ချိန်ဆနိုင်တဲ့အဝါရောင်နဲ့အနက်ရောင်ပိုးစားများနဲ့အမီးသဖွယ်တက်ဆင်ထားပါတယ်။ဒေါက်တာဘရိုင်ယန်ကထိုအရာကိုမြင်မြင်ချင်းအလွန်အံ့အားသင့်သွားပါတယ်။လက်ဆက်သက်တော့ဒါဖြစ်နေတာကိုကျုပ်ဖြင့်ဒီနေရာဒေသမှာဒါမျိုးမြင်ရလိမ့်မယ်လို့မထင်ခဲ့မိဘူး။ဒေါက်တာရဲ့စကားကိုလေရင်မောင်မစ်ချ်ကနားမလည်တဲ့အတွက်ဒေါက်တာရဲ့စကားကိုကျွန်တော်နားမလည်လို့ရှင်းပြပါအောင်ခင်ဗျထို့သို့ပြောပါတယ်ဒီတော့ဒေါက်တာဘရိုင်ယန်ကဒီပစ္စည်းဟာတောင်အမေရိကနဲ့ဘော်နီယိုကျွန်းကတိုင်းရင်းသားလူမျိုးတွေအသုံးပြတဲ့လက်နက်တစ်ခုပဲဒီစူးငယ်ကိုအစိတ်လူပြီးတော့လေမှုတ်ပိုက်တစ်ခုနဲ့ရန်သူကိုမှုတ်ပြီးပြစ်ရတယ်စူးထိပ်ဖျားမှာအစိတ်ပါတဲ့အတွက်စူးကလူတစ်ယောက်ကိုထိမှန်ရင်အစိတ်တက်ပြီးတော့တည်သွားစေတယ်ဒီလိုရှင်းပြလိုက်တော့စုံတော့ဟာဂျူလီလည်းအံ့အားသင့်သွားပါတယ်။တောင်အမေရိကတိုင်းရင်းသားလူမျိုးတွေအသုံးပြုတဲ့အစိတ်လူးများဆိုတာအလွန်အံ့ဩစရာပါပဲ။ဒီလိုမှတ်ချက်ချလိုက်ပြီးနောက်စာရေးဆရာမစ္စတာကလန်စီကလည်းကျွန်တော်ကိုယ်တိုင်ကစိတ်ကူးရင်စုံတော့ဝတ္ထုတွေရေးနေတဲ့သူပါပဲ။ဒါပေမဲ့အခုလိုလေးရင်ပေါ်မှာအစိတ်လူးများနဲ့ဖြစ်ပြီးတက်တယ်ဆိုတာကမယုံကြည်နိုင်လောက်အောင်အံ့ဩစရာဖြစ်နေပါတယ်။ထို့ကဲ့သို့ဝင်ပြောပါတယ်။ထို့အချိန်မှာပဲလေရင်ဟာလန်ဒန်မြို့ပြင်ခရိုင်တန်လေစိတ်ပေါ်ကိုတက်ရောက်ဆင်းသက်စာပြုတ်နေပြီဖြစ်ပါတယ်လေရင်ပေါ်၌အခြေအနေကိုစုံတော့ဟာဂျူလီကကြီးကြပ်ကွက်ခဲလျက်ရှိနေပြီဖြစ်ပါတယ်ခီးတယ်တွေကသူမီသူမီဝါဖြစ်ကြောင်းကိုမသိကြပေမဲ့သူ့ရဲ့ပြောပုံစုပုံဟန်အမူအရာကတာဝန်ရှိသောအစိုးရအရာရှိကြီးတယောက်ရဲ့ဟန်မျိုးဖြစ်နေတဲ့အတွက်မိသူကမှစုံတော့ဟာဂျူလီကိုကန့်ကွက်ခြင်းငင်းဆန်ခြင်းမပြုကြပေစုံတော့ဟာဂျူလီကအကြီးတန်းလေရင်မောင်မစ်ချ်ကိုတစုံတစ်ခုတီးတိုးပြောလိုက်တော့မစ်ကနားလည်ဟန်နဲ့ကောင်းညိတ်ပါတယ်လေရင်ဟာမြေပေါ်ကိုဆင်းသက်နေရကနေလေရင်ပြေးလမ်းကြောင်းပေါ်မှာရက်လိုက်ရာလေရင်မောင်မစ်ကခီးတယ်များကိုလှမ်းပြောပါတယ်ကျေးဇူးပြုပြီးနားဆင်ကြပါခင်ဗျာခီးတယ်အားလုံးချက်ချင်းလေရင်ပေါ်ကလုံးဝမဆင်းပဲမိမိတို့ရဲ့ထိုင်ခုံတွေမှာခိတ္တထိုင်နေကြစေလိုပါတယ်တာဝန်ရှိပုဂ္ဂိုလ်များရောက်လာတဲ့အချိန်ထိစောင့်ကြရပါမယ်တိတ်ကြကြစောင့်ရမယ်တော့မထင်ပါဘူးမစ်ကဒီလိုပြောလိုက်တော့ခီးတဲ့အများစုဟာနားလေသဘောပေါက်ဟန်နဲ့ငြိမ်နေကြပေမယ့်လေဒီဟော်ဘူရီအင်ဘီရှိတဲ့အမျိုးသမီးကမချိမချမ်းဖြစ်ပြီးကန့်ကွက်ပါတယ်။ဒါအတိတ်ပဲမရှိဘူး။ကျမဘယ်သူဘယ်ဝါဆိုတာမသိကြလို့ထင်တယ်။ကျမအခုချက်ချင်းလေရင်ပေါ်ကဆင်းကျင်နေ။ဝမ်းနေပါတယ်ခင်ဗျ။ကျွန်တော်တို့အနေနဲ့ဘသူ့ကိုမှချင်းချက်မရှိလေရင်ပေါ်ကနေဆင်းခွင့်မပြုနိုင်ပါဘူး။လေရင်မောင်မစ်ကယဉ်ကျေးစွာနဲ့ပဲငြိမ်လိုက်တော့လေဒီဟော်ဘူရီကပို့ပြီးတော့ဒေါသထွက်လာပါတယ်။လေရင်ပေါ်မှာလူသေးအလောင်းတစ်ခုနဲ့အတူလှောင်ပိတ်နေရသလိုမခံစားနိုင်မှုရှင်အတိတ်ပဲလည်းမရှိဘူးကျမတို့ဒီကိစ္စကိုပသက်ပြီးရှင်တို့လေချောင်းကုမ္ပဏီကိုကန့်ကွက်တိုက်ကြရလိမ့်မယ်သူမကဒီလိုပြောတော့ဗီနီရှာကာဆိုတဲ့အမျိုးသမီးကစိတ်ပြည့်စရာကောင်းတာတော့အမှန်ပါပဲဒါပေမဲ့အချိန်နေရဘယ်တက်နိုင်မှမလဲဒါနဲ့အခုကျမ secret တောက်လို့ရပြီလားစကားပြောရင်လည်းသူမရဲ့ secret ဘူးကိုထုတ်ယူလိုက်ပြီးလေရင်မောင်မစ်ချ်ဘက်ကိုလှည့်မိပါတယ်ဟုတ်ကဲ့အခုတော့ဆက်လက်တောက်လို့ကိစ္စမရှိပါဘူး။နိုင်ဝက်ခန့်စောင့်နေကြရပြီးတဲ့နောက်မှာအရက်ဝတ်နဲ့လူတထောင်မမောင်းတယောက်က
ယူနီဖောင်းဝတ်ရဲတအုပ်နဲ့အတူလေးရင်မောကိုတက်လာပါတယ်။လေးရင်မောမစ်နဲ့ဒေါက်တာဘရိုင်ယန်တို့အကျိုးကြောင်းရှင်းလင်းပြောပြတာကိုနားထောင်ပြီးတော့ထိုသူဟာတေဆုံးနေသူမာဒန်ဂီဆယ်ကိုတစ်ချက်လှမ်းကြည့်ပါတယ်။ထို့နောက်တော့သူနဲ့အတူပါလာတဲ့ယူနီဖောင်းဝတ်ရဲကိုတစုံတရာအမိန့်ပေးလိုက်ပြီးတဲ့နောက်ခရီးသည်တွေဘက်ကိုလှည့်ပြီးခရီးသည်များအားလုံးကြုံတဲ့အတူလိုက်ခဲ့ကြပါ။ဒီလိုပြောပြီးသူကိုယ်တိုင်ရှေ့ဆောင်၍လေးရင်မောကနေဆင်းလိုက်ပါတယ်။လေးစိတ်အဆောက်အုံကိုဝင်တဲ့ပထမဆုံးအခန်းကအကောက်ခွန်ဌာနဖြစ်တော်လဲခီးတဲ့များကအကောက်ခွန်ဌာနကိုမဝင်စီပဲတီးတန့်ရုံးခန်းတစ်ခန်းကိုခေါ်သွားပါတယ်။အရမုန်းတဲ့လူကရဲအရာရှိကြီးတူဖြစ်ဟန်တူချောင်းကိုတိတာထင်ရှားတဲ့အတွက်ခီးတဲ့အချို့ကအရေးဆိုကြပါတယ်။မစ္စတာဘရိုက်တာအမိရှိတဲ့ခီးတဲ့တူကစတင်ပြီးတော့ရဲမှုကြီးခင်ဗျာကျွန်တော်ကလန်ဒန်မြို့မှာအရေးကြီးတဲ့အလုပ်ကိစ္စနဲ့ချိန်ထားတာရှိနေပါတယ်။မြန်မြန်သွားမှဖြစ်မယ်။ဒီလိုပြောကြည့်ပေမဲ့လည်းမရပါဘူး။ဝမ်းနေပါလေလောလောဆယ်တော့သွားဖို့ခွင့်မပြုနိုင်ပါဘူးဒီနောက်တော့ Lady Hawberry ကကျမက Lady Hawberry ပါအခုဒီလိုနေရာမှာစောင့်နေရတာကိုကျမကန့်ကွက်တယ်ရှင်ဒီလိုသူမကလည်းခက်တီတီနဲ့ပြောကြည့်ပါတယ်ဟုတ်ကဲ့ Lady Hawberry ခင်ဗျာအခုကိစ္စကအလွန်အရေးကြီးနေလို့ပါလေးရင်ပေါ်မှာတည်ဆုံတဲ့အမျိုးသမီးကလှုပ်ကြံတက်ဖြတ်ခြင်းခံရပုံပေါ်တယ်လူသက်မှုဖြစ်နေလို့ကျွန်တော်တို့ကလိုအပ်တဲ့စစ်ဆေးမှုတွေလုပ်နေရတာပဲအရက်ဝတ်နဲ့ရဲအရာရှိကခက်တီတီနဲ့ပြန်ပြောလိုက်ပါတယ်ဆုံးတော့ဝတ္ထုရေးဆရာမစ္စတာကလန်စီကသူ့ကိုသူပြောသလိုလိုနဲ့တတ်တာကလည်းကွာတောင်အမေရိကတိုင်းရင်းသားတွေရဲ့အစိတ်လူးများနဲ့တတ်တာမှဖြစ်နေတယ်။ထို့သို့ပြောတော့ရဲမှူးကြီးကကလန်စီကိုသင်္ကာမကင်းဖြစ်ဟန်နဲ့လှမ်းကြည့်ပါတယ်။ပြင်သစ်လူမျိုးရှီဟောင်သူတေသနာပညာရှင်မစ္စတာဒူပွန်ကပြင်သစ်ဘာသာစကားနဲ့ပြောတော့ရဲမှူးကြီးကလည်းပြင်သစ်ဘာသာစကားနဲ့ပြန်ပြောပါတယ်။အမျိုးသမီးခရီးသည်ဗင်နီရှားကတော့အခုလိုစောင့်နေရတာစိတ်ညစ်ဖို့တော့ကောင်းပါတယ်။ဒါပေမဲ့ရဲမှူးကြီးတို့ကလည်းတာဝန်အရာဆောင်ရွက်တာဆိုတော့ဘယ်တက်နိုင်မှာမလဲ။ထိုကဲ့သို့ပြောပါတယ်။ရဲမှူးကြီးကတော့ဗင်နီရှားကရဲ့ပြောပုံကိုသဘောကျဟန်ဖြင့်ဒီလိုနားလည်မှုရှိတာကျေးဇူးတင်ပါတယ်ဗျ။ထိုသို့ပြန်ပြောပါတယ်။ကဲခရီးသည်အားလုံးဒီမှာပဲခဏစောင့်နေကြပါ။ကျွန်တော်ကဒေါက်တာဘရိုင်ယန်နဲ့ခဏပြောစရာရှိတယ်။ခင်ဗျားနာမည်ဒေါက်တာဘရိုင်ယန်နော်ဟုတ်လား။သူကဲ့သို့ဒေါက်တာဘရိုင်ယန်ကိုကြည့်ပြီးမေးပါတယ်ဟုတ်တယ်ကျုပ်ကဒေါက်တာဘရိုင်ယန်ပါပဲကောင်းပါပြီဒေါက်တာဘရိုင်ယန်ခင်ဗျားကျွန်တော်နဲ့ခဏလိုက်ခဲ့စီခြင်းတယ်ဒီလိုပြောတဲ့အချိန်မှာဆွန်တော့ဟာဂျူလီကဆရာဝန်ဘရိုင်ယန်ကိုစစ်စစ်မိမြိုင်ရင်ကျုပ်ပါလိုက်ပြီးကူညီရမလားထို့သူဝင်ပြောတော့ရဲမှူးကြီးကလှည့်ကြည့်ပြီးတော့အံ့အားသင့်သွားပါတယ်အလိုလေမစ္စတာဟာဂျူလီပါလားကျွန်တော်ရုတ်တရက်မမှတ်မိဘူးဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်နဲ့လိုက်ခဲ့ပါပြောပြောဆိုဆိုရဲမှူးကြီးကဒေါက်တာဘရိုင်ယန်နဲ့စုံတော့ဟာဂျူလီတို့ကိုအခန်းပြင်ဘက်ကိုခေါ်ထွက်သွားပါတယ်။အမျိုးသမီးခရီးသည်လေဒီဟော်ဘူရီကမကြည်မချမ်းဖြစ်ဟန်နဲ့ဟိုလူကြီးကတော့အပြင်ဘက်ခေါ်သွားပြီးကျုပ်တို့ကတော့ဒီမှာပဲစောင့်ခိုင်းနေတယ်။အဲ့ဒီလူကြီးကဘာမို့လို့လဲ။ဒီလိုပြောတော့ဗင်နီရှားကားကဒီလူကြီးကြည့်ရတာပြင်သစ်ရဲအရာရှိတူဖြစ်ဟန်တူပါတယ်။ထိုကဲ့သို့ပြန်ပြောပါတယ်။ထိုအချိန်မှာနော်မန်ဂေးအမိရှိတဲ့လူငယ်ကမိန်ကလေးဂျိန်းကိုစကားကပ်ပြောနေပါတယ်။မင်းကလေးကပြင်သစ်ပြီးလီပီနီအရက်ကိုအလဲပက်သွားခဲ့တယ်ထင်တယ်။လီပီနီကအတော်သားရတယ်နော်ကျွန်တော်လဲသွားခဲ့တယ်။ထင်းယူပင်နေနဲ့ရှုခင်းကအရန်ကိုလှလို့သဘောကျမိတယ်ဗျ။အော်ဟုတ်ကဲ့ရှင်။ခဏကြာမှနော်မန်ဂေးကဆက်ပြီးတော့ကျုပ်ကလေရင်မော်ရဲ့ရောက်ချင်းခင်ဗျားကိုမှတ်မိတယ်ဗျ။လီပီနီမှာကျွန်တော်ခင်ဗျားကိုတွေ့ခဲ့တယ်လေ။အော်ဟုတ်လား။ဂျိန်းကအန်အိုဟန်နဲ့ပြန်ပြောပါတယ်။ဟုတ်ပါတယ်ဒါထက်လေရင်မော်ကအမျိုးသမီးကတကယ်ပဲလူသက်ခံရတယ်လို့ထင်လားနော်မန်ဂေးကမေးပါတယ်ဒီတော့ဂျိန်းကဟုတ်ကဲ့လူသက်ခံရတာနဲ့တူပါတယ်ဒါမျိုးကစိတ်ဝင်စားဖို့ကောင်းပေမဲ့ကြောက်စရာလည်းကောင်းတယ်နော်ဂျိန်းကကြောက်လန့်ဟန်နဲ့ပြောတော့နော်မန်ဂေးဟာဂျိန်းရဲ့အနီးကိုကတ်သွားပါတယ်ကာကွယ်ဆောင်ရှောက်မိဟန်မျိုးပြလိုက်ခြင်းပါပဲထို့တော့တွင်မှာပြင်သစ်လူမျိုးဒူပွန်သားအဖကသူတို့အချင်းချင်းပြင်သစ်ဘာသာနဲ့စကားပြောနေကြပါတယ်မစ္စတာရိုက်တာဆိုသူကလည်းမှတ်စုစာအုပ်ငယ်မှာတစုံတရာရေးမှတ်တက်ချက်နေပြီးတော့သူ့ရဲ့လက်ပတ်နိုင်ကိုမကြာခဏကြည့်နေပါတယ်။လေဒီဟော်ဘူရီကစိတ်ပြတ်နေပုံရပြီး secret လေးကိုထုတ်ပြီးမိညှိတောက်နေပါတယ်။သူတို့ကိုထားထားတဲ့အခန်းတကားဝမှာတော့ဗလကောင်းကောင်း uniform ကိုရဲအရာရှိတူကရက်ဆောင်နေပါတယ်။သူ့အခန်းနဲ့မလှမ်းမကမ်းမှရှိတဲ့အခန်းတစ်ခန်းမှာတော့ရဲမှူးကြီးမစ္စတာချက်ကဒေါက်တာဘရိုင်ယန်နဲ့စုံတော့ဟာဂျူလီတို့အားစကားပြောနေပါတယ်။မစ္စတာဟာဂျူလီကတော်တော်အံ့ဩစရာကောင်းတာပဲ
မမျော်လင့်တဲ့နေရာမျိုးမှာကြမ်းကြမ်းဖက်ဖက်ရောက်လာတတ်တယ်။ရဲမှူးကြီးချက်ကစုံတော့ဟာဂျူလီအားတီချမ်းရင်းနှီးပြီးဖြစ်တဲ့အတွက်ပြောလိုက်ခြင်းဖြစ်ပါတယ်။ဒါကအသာထားပါဦး။ဒီခရိုက်တန်လေးစိတ်ကခင်ဗျားတာဝန်ယူရတဲ့ပိုင်နဲ့နေမျိုးမဟုတ်ဘူးလို့ကြုတ်ထင်တယ်။ဘာကြောင့်အခုခင်ဗျားဒီရောက်နေတာလဲ။စုံတော့ဟာဂျူလီကရဲမှူးကိုပြန်ပေးပါတယ်။ဒါကတော့တိုက်ဆိုင်မှုလို့ဆိုပါတော့ဗျာ။ကျုပ်ကမောင်ကိုကိုင်းကြီးတကိုင်းကိုလိုက်ထောက်လှမ်းနေတော့ဒီနေရာကိုရောက်နေတာနဲ့အခုအမှုပေါ်လာတော့ကျုပ်ကဝင်ပြီးကြိုင်လိုက်ရတာပါပဲ။ကဲအလုပ်စကြရအောင်။အရင်ဆုံးဒေါက်တာကြီးကခင်ဗျားရဲ့နာမည်အပြည့်စုံနေရက်လိပ်စာပြောစမ်းပါဦး။ရဲမှူးကြီးချက်ကဆရာဝန်ဒေါက်တာဘရိုင်ယန်ဘက်ကိုလှည့်ပြောတော့ဒေါက်တာဘရိုင်ယန်ကချက်ချင်းပြန်ဖြေပါတယ်။ကျုပ်နာမည်အပြည့်စုံကဒေါက်တာရိုဂျာဘရိုင်ယန်။ကျုပ်ကလေကြောင်းနဲ့နားရောကအထူးကုဆရာဝန်တယောက်ပဲ။လိပ်စာကတော့လန်ဒန်မြို့အမှတ်3နှစ်ကိုဟာလီဖစ်ဖြစ်ပါတယ်။ဆရာဝန်ရဲ့ပြောပြချက်ကိုအနည်းရှိရဲတူကလိုက်ပြီးရေးမှတ်နေတော့မှရဲမှူးကြီးချက်ကဆက်ပြီးမေးပါတယ်။ကျွန်တော်တို့ရဲ့ရဲတပ်ဖွဲ့ကဆရာဝန်ကဒီအလောင်းကိုစစ်ဆေးကြည့်ရှုနေတော့ပါပဲ။ဒါပေမဲ့ဒီအမှုကိုပနာမစစ်ဆေးမဲ့ inquest မှာဒေါက်တာဘရိုင်ယန်လာရောက်ပြီးတော့ထွက်ချက်ပေးစီခြင်းပါတယ်။ inquest ဆိုတာကတော့ဗြိတိရှားတရားဥပဒေထုံးတမ်းအစဉ်လာအရာလူသက်မှုဖြစ်ပွားရင်ဘာကြောင့်တည်ဆုံရတယ်ဆိုတဲ့အကြောင်းရင်းကိုတက်တည်များအားစစ်ဆေး၍စီရင်ဆုံးဖြတ်တဲ့ပနာမမှုကင်းစစ်ဆေးခြင်းဖြစ်ပါတယ်ဒေါက်တာဘရိုင်ယန်ကလည်းဟုတ်ကဲ့ပါကောင်းပါပြီထိုကဲ့သို့ပြန်ပြောလိုက်ပါတယ်ဒေါက်တာအနေနဲ့အမျိုးသမီးတည်ဆုံတဲ့အချိန်ကိုခံမှန်းပြောပြနိုင်သလားကျုပ်စစ်ဆေးတဲ့အချိန်မတိုင်မီအနည်းဆုံးနိုင်ဝက်လောက်ကတည်ဆုံတာလို့ခံမှန်းပါတယ်အဲ့ဒါကဒီလီယန်ခရိုက်တန်လေးစိတ်ကိုမရောက်ခင်မနစ်အနည်းငယ်လောက်ကပေါ့လေဒါထက်ပိုပြီးကျုပ်ကအတိအကျမပြောနိုင်ပါဘူးဒါပေမဲ့လည်းလီယန်မောင်မစ်ချီရဲ့အဆူအရတော့အဲ့ဒီအချိန်မတိုင်မီတနါရီလောက်ကသူကိုယ်တိုင်တည်သူအမျိုးသမီးနဲ့စကားပြောခဲ့တယ်လို့ဆိုတယ်။ဟုတ်ကဲ့ကောင်းပါပြီ။နောက်တစ်ခါခင်ဗျားအနေနဲ့မတင်ငါစရာတစုံတစ်ခုများသတိပြုမိသလား။ရဲမှူးကြီးရဲ့ထိုမေးခွန်းကိုဒေါက်တာဘရိုင်ယန်ကခေါင်းခါပြပြီးဖြေလိုက်စင်မှာစုံတော့ဟာဂျူလီကဝင်ပြီးတော့ကျုပ်ကတော့အိပ်ပျော်နေတယ်ဗျ။လေရင်စီးရင်ကျုပ်ကတင်မောလှိုင်းမှုတလို့မူတက်လို့အိတ်လိုက်ရတယ်လေ။ထိုသူဝင်ပြောပါတယ်။ဒီအမျိုးသမီးတည်ဆုံရတဲ့အကြောင်းနဲ့ပတ်သက်ပြီးဒေါက်တာကဘလို့ထင်ပါသလဲအခုချိန်မှာတော့ကျုပ်ကတိတိကျမပြောချင်သေးဘူးအလောင်းကိုခွဲစိတ်စစ်ဆေးကြည့်ပြီးမှပဲပြောနိုင်မယ်ဒေါက်တာဘရိုင်ယန်ရဲ့စကားကိုရဲမှူးကြီးချက်ကသဘောပေါက်ဟန်နဲ့ခေါင်းညှိတ်လိုက်တယ်ဟုတ်ကဲ့ကောင်းပါပြီနောက်ထပ်မေးစရာလည်းမရှိတော့သလိုဒေါက်တာတို့ကိုဒီမှာဆက်ပြီးခေါ်ရစရာလည်းမလိုတော့ပါဘူးဒါပေမဲ့ဥပဒေထုံးတမ်းအစဉ်လာအရာထွက်ချက်ယူတာတို့လက်မှတ်ထိုးတာတို့တော့လုပ်ရလိမ့်မယ်ဒါလည်းခီးတဲ့အားလုံးလုပ်ရမှာပါပဲ။ဒေါက်တာကိုချင်းချက်အနေနဲ့ချမ်းလှက်ထားလို့တော့မရဘူးဗျ။အဲ့ဒီစကားကြတော့ဒေါက်တာဘရိုင်ယန်ကပြုံးလိုက်တယ်။တခုတော့အကြံပေးခြင်းနဲ့ရဲမှူးကြီး။ကျုပ်ရဲ့ကိုယ်မှာအစိတ်လူမြောက်ပြတ်မှုတဲ့လေမှုတ်ပိုက်။ဒါမှမဟုတ်တခြားလက်နက်တစ်စုံတစ်ရာမရှိကြအောင်။သိကြအောင်ခင်ဗျားတို့ရှာစီခြင်းနဲ့ဗျာ။ဒီတော့ရဲမှူးကြီးကအနီးမှာရှိတဲ့ရဲသားကိုဟုတ်ကဲ့ပါဟော်ရီရဲသားရော်ဂျာကရှာဖွေပါလိမ့်မယ်ဒေါက်တာထို့သူပြောရင်လည်းလေရင်ပေါ်မှာတိမ့်စီလာတဲ့စူးငယ်ကိုညွန်ပြပြန်ပါတယ်ဒါထက်ဒီစူးငယ်ကိုဘယ်လိုသဘောရလဲဒေါက်တာဘယ်လိုထင်လဲဘယ်လိုအစိမ်မျိုးပါနိုင်လဲဒါကတော့ဓာခွဲဆန်းသက်စစ်ဆေးကြည့်မှပဲပြောနိုင်မယ်လေတိုင်းရင်းသားလူမျိုးစုတွေအသုံးပြုလေးရှိတာတော့ကျူရာရီဆိုတဲ့အစိတ်တစ်မျိုးပဲဩဟုတ်ပါပြီဒါနဲ့အဲ့ဒီအစိတ်ကတော်တော်ပြင်းထန်သလားဗျအလုံးစိတ်ပြင်းနေပြလူတယောက်ကိုအမြန်ဆုံးသိစေနိုင်တယ်ဒါပေမဲ့အဲ့လိုအစိတ်မျိုးရရှိဖို့ကတော့တော်တော်ခဲယဉ်နေလေဩဟုတ်ပါပြီဒေါက်တာဒါဖြင့်ဒေါက်တာကြီးကိုတည်တည်ချာရှာဖွေမှဖြစ်မယ်ရဲမှူးကြီးချက်ကရဲစရာသဘောလုပ်ပြောပြီးတဲ့နောက်ရဲသားရော်ဂျာကိုအမိန့်ပေးလိုက်တဲ့အခါမှာရဲသားကဒေါက်တာဘရိုင်ယန်ကိုအခန်းတစ်ခန်းကိုခေါ်သွားပါတယ်ဒီအခါရဲမှူးကြီးကစုံတော့ဟာဂျူလီဘက်ကိုလှည့်ပြီးတော့ဆွေးနွေးပြန်ပါတယ်တော်တော်အံ့ဩစရာကောင်းတဲ့အမှုပဲဗျအစိတ်လူးစုမြောက်ကိုလေးပိုက်နဲ့မှုတ်ပြီးတတ်တယ်ဆိုတာအတော်ထူးဆန်းတယ်။လေရင်ပေါ်မှာတော့ကျုပ်တို့လူတွေအသေးစိတ်ရှာဖွေနေတယ်။ဓာတ်ပုံဆရာနဲ့လက်ပွေပုံစံပဲဆိုင်ရာကျွမ်းကျင်သူတွေလည်းခေါ်ထားတယ်။အခုဒေါက်တာဘရိုင်ယန်ကိုမေးကြည့်ပြီးပြီမို့လေရင်မောင်နှစ်ယောက်ကိုခေါ်မေးရင်မကောင်းဘူးလားဗျ။ဒီလိုပြောပြီးတော့ရဲမှူးချက်ကလေရင်မောင်နှစ်ဦးကိုခေါ်ယူလိုက်ပါတယ်။သူတို့နှစ်ဦးနဲ့လေရင်မောင်အငယ်ဒေးဗစ်ကအတော်တန်စိတ်လှုပ်ရှားနေပုံရပါတယ်။ကဲထိုင်ကြပါဦး။ခရီးသည်တွေရဲ့နိုင်ငံကူးလက်မှတ် passport စာအုပ်တွေအားလုံးရှိတယ်မဟုတ်လားရဲမှူးကမိတော့လေရင်မောင်မစ်ကpassport စာအုပ်များကိုလှမ်းပေးပါတယ်
ရှမ်းမှုကြီးကပတ်စပို့စာအုပ်တွေကတည်ဆုံးသူအမျိုးသမီးရဲ့စာအုပ်ကိုရွေးထုတ်ယူလိုက်တယ်။ဟောဒီမှာသူမပတ်စပို့ကိုတွေ့ပြီးနာမည်ရင်းကမာရီမိုရီဆော့ဖြစ်နေတယ်။ဒီအမျိုးသမီးနဲ့ပတ်သက်ပြီးမောင်ရင်ဘာများသိလဲ။ကျွန်တော်ကမြင်မှုတာပဲရှိပါတယ်။သူကပြင်သစ်ပြည်နဲ့အင်္ဂလန်ပြည်ကိုမကြာခဏလေရင်နဲ့ခရီးသွားတယ်။လေရင်မောင်မစ်ကပြန်ဖြေတော့ရဲမှုချက်ကကောင်းညှိတ်လိုက်တယ်။ဟုတ်ပြီ။ဒါအပြင်ဒီအမျိုးသမီးဟာစီးပွားရေးအလုပ်တစ်ခုခုကိုလုပ်တဲ့သူဖြစ်ရမယ်။ဘာလိုမျိုးလုပ်တယ်ဆိုတာသိလား။လေရင်မောင်ကခေါင်းခါပြပါတယ်။အဲ့ဒီအချိန်မှာလေရင်မောင်အငယ်ဒေးဗစ်ကဝင်ပြီးတော့ကျွန်တော်လည်းဒီအမျိုးသမီးကိုမကြာခဏမြင်ဘူးပါတယ်။ထိုကဲ့သို့ဝင်ပြောပါတယ်။မောင်ရင်တို့နှစ်ယောက်မှာတေးသူအမျိုးသမီးကိုမသိမီနောက်ဆုံးဘသူကမြင်မိကြတာလဲ။ရဲမှုချက်ကမေးမြန်းတော့ဒေးဗစ်ကမစ်ကိုညွှန်ပြပါတယ်။လီယံမောင်အကြီးမစ်ကလည်းကောင်းညှိပြပါတယ်ဟုတ်ပါတယ်ခင်ဗျကျွန်တော်ကော်ဖီသွားပေးတဲ့အချိန်မှာတွေ့ခဲ့ရပါတယ်ဩအဲ့ဒီတော့ကသူမကဘလို့နေလဲဘလို့မှမနေပါဘူးကျွန်တော်ကော်ဖီသွားပေးရင်တခြားယူမလားမီးတော့အဲ့ဒီအမျိုးသမီးကမလို့ခြင်းဘူးလို့ညင်းပါတယ်အဲ့ဒါဘယ်ချိန်ရလဲအတိအကျတော့မပြောနိုင်ဘူးဗျလီယံကရေလက်ကြားပင်လယ်ပေါ်ရောက်နေပြီဆိုတော့နှစ်နာရီလောက်ကဖြစ်လိမ့်မယ်ဟုတ်ပါတယ်ခင်ဗျအဲ့ဒီအချိန်လောက်ကပဲဖြစ်ပါလိမ့်မယ်ဒုတိယလေရင်မောင်ဒေးဗစ်ကပါဝင်ရောက်ထောက်ခံပြောဆိုပါတယ်ပြီးတဲ့နောက်တော့ရဲမှုကြီးချက်ကဆက်လက်ပြီးတော့မေးခွန်းထုတ်တယ်ကောင်းပြီနောက်ထပ်ဒီအမျိုးသမီးကိုဘယ်တော့တွေ့သေးသလဲအသက်ရှင်လျက်ပြောတာနော်အသက်ရှင်လျက်တော့မတွေ့တော့ဘူးဗျဘာလို့ဆိုတော့ကြားသိငွေတောင်းခံမှုဘီလ်ဆာရွက်သွားပြီးချိန်မှာထပ်တွေ့တယ်အဲ့ဒီချိန်သူမကသတိမရှိတော့ဘူးပြောရရင်တည်သွားပြီပေါ့လေဩအဲ့ဒါဘယ်တော့လဲကော်ဖီသွားပို့ပြီးတော့နောက်15မိနစ်လောက်အကြာကားပါပဲအနာကတ်သွားတော့ကျွန်တော်ကအမျိုးသမီးအိပ်ပျော်နေတယ်လို့ထင်မိပါသေးတယ်အဲ့ဒီအချိန်ကမောင်ရင်ဒီပစ္စည်းကိုမမြင်မိဘူးလားရဲမှုချက်ကအစိလူးစူးမြငယ်ကိုညွှန်ပြရင်မေးလိုက်တော့မစ်ကခေါင်းခါပြပါတယ်မမြင်မိဘူးခမချက်ကဒုတိယလေရင်မောင်ဒေးဗစ်ဘက်ကိုလှည့်ပြီးမောင်ရင်ကရောအဲ့ဒီအမျိုးသမီးကိုဘယ်တော့မှနောက်ဆုံးမြင်မိတာလဲကျွန်တော်ကခရီးသည်တွေစားဖို့ဘစ်ကုတ်မုတ်တွေရှောက်ပေးတဲ့အချိန်ကတွေ့ခဲ့ပါတယ်။အဲ့ဒီတုန်းကတော့ तू ကအကောင်းမဲခင်ဗျ။မောင်ရင်တို့ကခရီးသည်တွေကိုအစားအသောက်ကျွေးပုံစနစ်ကဘယ်လိုမျိုးလဲ။နောက်ဆုံးနှမ်းထိုင်ကုန်ကနေခရီးသည်တွေကိုအရင်ဆုံးကျွေးမွေးပြီးမှရှေ့တန်းကခရီးသည်တွေကိုကျွေးပါတယ်။တခြားသေးသူအမျိုးသမီးကလေရင်ပေါ်မှာတခြားခရီးသည်တစုံတစ်ယောက်နဲ့စကားပြောသေးလား။ဒါမှမဟုတ်တယောက်ယောက်ကိုအတိအကျွမ်းအဖြစ်ပြောတာဆိုတာဒီမှတ်မိလား။ဘသူနဲ့မှလည်းစကားမပြောပါဘူး။ကောင်းပြီလေ။ခရီးစဉ်တစ်လျှောက်လုံးအမျိုးသမီးကသူထိုင်ကုန်ကနေထထသွားတာကိုရောမောင်ရင်တို့တွေ့သေးလား။အဲ့လိုလည်းမမြင်မိဘူးဗျ။ तू ကထိုင်ရကနေလုံးလုံးမထဘူးလို့ပဲထင်ပါတယ်။ကောင်းပါပြီလေ။မောင်ရင်တို့အနေနဲ့ဒီကိစ္စနဲ့ပတ်သက်ပြီးဘလို့ပုံဘယ်လိုနည်းဖြစ်သွားတယ်ဆိုတာထင်မြင်ချက်လေးပါလေးပေးနိုင်မလား။ဒီလိုမျိုးတော့လေရင်မောင်နှစ်ဦးစလုံးကခေါင်းခါပြကြပါတယ်။ကဲဒါဖြစ်လောလောဆယ်မေးစရာမရှိတော့ပါဘူးနောက်မှလိုအပ်ရင်မောင်ရင်တို့ကိုခေါ်ပြီးတွေ့ပါမယ်ရဲမှုကဒီလိုပြောတော့မစ်ကဒီကိစ္စအလွန်ရုပ်ဆိုးလာပါတယ်အထူးသဖြင့်ကျွန်တော်တာဝန်ကျနေတဲ့အချိန်မှာဖြစ်ရတဲ့အတွက်ပိုပြီးစိတ်မကောင်းဖြစ်ရပါတယ်ဩဒါတော့မောင်ရင်အပြစ်မှမဟုတ်ပဲလေရင်ပေါ်မှာအခုလိုလူသတ်မှုဖြစ်တာတော့အယုတ်ဆိုးတာအမှန်ပဲကဲမောင်ရင်တို့သွားနိုင်ပါပြီရဲမှုချက်ကပြောလိုက်စင်မှာစုံတော့ဟာဂျူလီကကျုပ်မေးခွန်းတစ်ခုမေးပါစေ။ဟုတ်ကဲ့မစ္စတာဟာဂျူလီစိတ်ကြိုက်မေးနိုင်ပါတယ်။ရဲမှုချက်ကလည်းခွင့်ပြုပေးပါတယ်။ဒီတော့ဟာဂျူလီကလေရင်မောင်နှစ်ဦးတို့ကိုမေးခွန်းထုတ်ပါတယ်။မောင်ရင်တို့နှစ်ယောက်ဒါမှမဟုတ်တယောက်ယောက်ကလေရင်ပေါ်မှာဗဒုံးတစ်ကောင်ရှောက်ပြန်နေတာကိုမြင်မိလား။မမြင်မိပါဘူးခင်ဗျ။ကျွန်တော်သိတဲ့လောက်တော့လေရင်ပေါ်မှာဗဒုံးမရှိပါဘူး။မစ်ကပြန်ဖြေတော့စုံတော့ဟာဂျူလီကဗဒုံးတစ်ကောင်ရှိခဲ့တာတော့အမှန်ပဲ။ခရီးတဲ့တူကရိုက်တက်လိုက်လို့အဲ့ဒီပဒုံးကောင်အသေးလေးရှိနေတယ်။ထိုကဲ့သို့ပြန်ပြောပါတယ်။ဒါမှမဟုတ်ကျွန်တော်ကတော့မမြင်မိတာအမှန်ပါပဲ။မစ်ကပြောပြီးတဲ့နောက်ဒုတိယလေရင်မောင်ဒေးဗစ်ကလည်းကျွန်တော်လည်းမမြင်မိဘူးလို့ဝင်ပြောပါတယ်။ကိုင်းထားပါတော့လေ။ကိစ္စမရှိဘူး။ကျုပ်မေးချင်တာကတော့ဒါပါပဲ။စုံတော့ဟာဂျူလီကပြောလိုက်ပြီးတဲ့နောက်တော့လေရင်မောင်နှစ်ဦးလည်းအခန်းအတွင်းကနေထွက်သွားကြတော့တယ်။ဒိုတော့တွင်မှရဲမှုချက်ကခရီးတဲ့ရဲ့နိုင်ငံကူးလက်မှတ်တွေကိုကြည့်နေရင်ခရီးတွေတွေထဲမှာမျိုးစားကတော့တူပါတယ်ဗျဒီမိမစူပူကန့်ကွက်နေတယ်ဒါကြောင့်သူ့ကိုအရင်ဆုံးခေါ်တွေ့မှကောင်းမယ်သူကဩဇာအနာသုံးပြီးလွှတ်တော်ထဲမှာကျုပ်တို့ရဲတပ်ဖွဲ့
နိုင်ထက်စီးနေလို့ပါတယ်ဆိုပြီးအေးဆိုကန့်ကွက်လို့ရှိရင်မကောင်းဘူးဗျအဲ့လိုလုံးမှာဆိုးတယ်ထိုကဲ့သို့ပြောပါတယ်ဒီတော့ဆုံတော့ဟာဂျူလီကကောင်းထိတ်လိုက်ပြီးခီးတယ်ရီရဲ့ပစ္စည်းတွေကိုခင်ဗျားတို့ကစိစိဆက်ဆက်ရှာဖွေကြည့်တယ်မဟုတ်လားထိုးတော့ပြန်မေးပါတယ်ရဲမှုချက်ကပြုံးပြီးတော့ဒါအတွက်တော့စိတ်သာချတိတိချာချာရှာမှာပါအထူးသဖြင့်အစိတ်လူးစူးမြားငယ်ကိုပြစ်လွှတ်ရမှာသုံးတဲ့လေမှုတ်ပိုက်ကိုတွေ့အောင်စူးစမ်းပြီးရှာရမှာပဲဒီလူတက်မှုကတော့ကျုပ်တို့အဖို့အတော်ထူးဆန်းနေတယ်ခကြီးတွေတဲကစုံတော့ဝတ္ထုရေးစရာဆိုတဲ့လူကစိတ်ကူးရင်မှုခင်းတစ်ခုကိုတကယ်လက်တွေ့စမ်းသပ်ကြည့်တာများဖြစ်နေရောသလားလို့တော့ထင်ရတယ်ဗျထို့အချက်ကိုတော့စုံတော့ဟာဂျူလီကလက်မခံတဲ့ဟန်နဲ့ခေါင်းခါပြတယ်ဒီတော့ရဲမှုချက်ကဘာပဲဖြစ်ဖြစ်ကျုပ်တို့ကတော့တာဝန်အရလူတိုင်းကိုရှာဖွေရမှာပဲခကြီးတွေအနေနဲ့ကြိုက်ချင်မှတော့ကြိုက်မယ်ဒါပေမဲ့လည်းမတတ်နိုင်ဘူးခီးတဲ့တူးချင်းစီရဲ့ပစ္စည်းအလုံးကိုတခုမကြံစရင်လုပ်ပြီးမှတ်တမ်းလုပ်ထားရင်ကောင်းမယ်လို့ထင်တယ်။ဟာဂျူလီကထိုသူအကြံပေးတာကိုရဲမှုကြီးချက်ကအံ့အားသင့်သွားဟန်တူပါတယ်။ပစ္စည်းအလုံးအသေးစိတ်စရင်လုပ်ဖို့တော့မလိုဘူးထင်တယ်။ကျုပ်တို့ရှာမှာဘာပစ္စည်းဆိုတာကိုသိနေပြီပဲ။ဒီလိုပြောတော့ဟာဂျူလီကခင်ဗျားအနေနဲ့ဘာပစ္စည်းရှာရမယ်ဆိုတာသိချင်သိနေမယ်။ဒါပေမဲ့ကျုပ်ကတော့သိမသိကြဘူးလို့ထင်တယ်။ကျုပ်ကတခြားပစ္စည်းတစ်ခုကိုရှာကြည့်နေတယ်။ခက်တာကအဲ့ဒါဘာပစ္စည်းဆိုတာကျုပ်ကိုယ်တိုင်အတိအကျမသိဘူး။ဟာဗျာမစ္စတာဟာဂျူလီကလည်းခင်ဗျားဝါသနာအတိုင်းပဲလွယ်တဲ့အမှုကိုခက်အောင်လုပ်နေပြန်ပြီ။ gain ပြောနေကြတယ်။လေဒီဟော်ဘူရီဆိုတဲ့အမျိုးသမီးကိုခေါ်တွေ့ကြစို့။ဒီမိမကြိုင်ကျုပ်ကိုအစိမ့်လိုက်ဝါစားခြင်းအောင်ဖြစ်လာလိမ့်မယ်။ဒီလိုပြောပြီးတော့ရဲမှုချက်ကလေဒီဟော်ဘူရီကိုခေါ်ယူပြီးတွေ့ဆုံမေးမြန်းတော့တယ်။အမျိုးသမီးကစောစောကလောက်ဒေါသမကြီးတော့ပဲအနှဲငယ်တိငိမ့်အေးစည်းစွာနဲ့မေးခွန်းများကိုဖြေကြားပါတယ်။သူမကဟော်ဘူရီမျိုးသားကြီးရဲ့ဇနီးဖြစ်ပြီးနေရက်လိပ်စာကတော့လန်ဒန်မြို့ဂရိုဗီနာရက်ကွက်အမှတ်315ဖြစ်ကြောင်းယခုသူမကပြင်သစ်ပြီးပဲရစ်မြို့နဲ့လီပီနီရက်ကိုအလဲအပတ်သွားရာကနေပြန်လာခဲ့ခြင်းဖြစ်ကြောင်းအင်္ဂလန်ပြည်ကိုအပြန်လည်ရင်ခရီးမှာမတင်ငါဝယ်တစုံတရာလုံးဝမတွေ့ခဲ့ကြောင်းသူမရဲ့ခရီးစဉ်တစ်လျှောက်လုံးမိမိထိုင်ကုန်မှလုံးဝမထခဲ့ကြောင်းနဲ့ခရီးသည်များအနက်အမျိုးသား2ဦးဟာထိုင်ကုန်မှထပြီးအိမ်သာကန်းကိုသွားခဲ့ကြတယ်လို့ထင်မိကြောင်ပြောပါတယ်။ဒါပေမဲ့လည်းထိုမျိုးသားနှစ်ဦးအိမ်သာကန်းကိုသွားတယ်ဆိုတာကတက်အပ်သေးကြစွာတော့မပြောနိုင်ကြောင်နဲ့လေမှုတ်ပိုက်နဲ့တူတဲ့အရာဝတ္ထုကိုတစုံတယောက်ကင်တွေတာကိုလည်းမမြင်မိကြောင်ထွက်ဆိုသွားပါတယ်။ရဲမှုချက်ကနောက်ထပ်မေးစရာမရှိတော့တဲ့အတွက်သူမကိုပြန်လွှတ်လိုက်ပြီးဗင်နီရှားကအမိရှိတဲ့အမျိုးသမီးကိုခေါ်တွေ့ပါတယ်။ထိုမျိုးသမီးရဲ့ထွက်ဆိုချက်ကလည်းလေဒီဟော်ဘူရီရဲ့ထွက်ဆိုချက်နဲ့ဘာမှတော့သိမကွာချလာပြီ။သူမရဲ့နာမည်ကဗီနီရှားကဖြစ်ပြီးနေရက်လိပ်စာကတော့ဆမ်ဆက်ခရိုင်ကဖြစ်ကြောင်းတည်ဆုံးသူအမျိုးသမီးအားရခင်ကတကြိမ်မှမတွေ့ဘူးကြောင်းနဲ့လေရင်ခရီးမှာမတင်ကားပွဲရာဘာမှသတိမပြုမိကြောင်းပြောပါတယ်။နေ့လယ်စာစားချိန်မှာလေရင်ပေါ်မှာဗတုံးတကောင်ပြန်ဝဲနေတဲ့အတွက်ခရီးတဲ့တူကရိုက်တက်လိုက်တယ်လို့ထင်မိကြောင်းထွက်ဆိုသွားပါတယ်။ဗတုံးကောင်နဲ့ပတ်သက်ပြီးတော့မေကွန်ကိုစုံတော့ဟာဂျူလီကမေးလိုက်ခြင်းဖြစ်တော့အမျိုးသမီးပြန်ထွက်သွားပြီးတဲ့နောက်မှာရဲမှုချက်ကမစ္စတာဟာဂျူလီကဗတုံးကောင်ကိုပဲတိတ်ပြီးစိတ်ဝင်စားနေပုံရတယ်။ထိုကဲ့သို့ပြောပါတယ်။စိတ်ဝင်စားတာရဲ့လို့တော့မဟုတ်ပါဘူး။ကျုပ်ကစိတ်တပိဒအနေနဲ့ခရီးသည်တွေကိုဗတုံးကောင်အကြောင်းမေးကြည့်တာ။ဟာဂျူလီကပြောလိုက်ပြီးနောက်တော့ရဲမှုကြီးချက်ကသူ့ရဲ့ထင်မြင်ချက်ကိုပြန်ပြောပြတယ်။ကျုပ်တို့ပြင်သစ်လူမျိုးသားအဖောက်တဲပြီးမတင်ကားခြင်းဘူး။သူတို့ရဲ့ထိုင်ကုန်ကတည်ဆုံးသူအမျိုးသမီးနဲ့အလွန်နီးကပ်နေတယ်။ပြီးတော့သူတို့ ਨੇ ပါလာတဲ့တစ်တာကြီးမှာနိုင်ငံတော်တော်များများရောက်ခဲ့ကြအောင်တစိမ့်တွေကတ်ထားတယ်။အစိမ့်လူများလက်နဲ့သုံးတဲ့တောင်အမေရိကန်တို့ဘော်နီယိုကျွန်းတို့ကိုသူတို့ရောက်ခဲ့ခြင်းရောက်ခဲ့နိုင်တယ်။တခုရှိတာကသူတို့အနေနဲ့ဟိုအမျိုးသမီးကိုတတ်ဖို့အကြောင်းထောက်လှမ်းရေးအဖွဲ့ကဆက်သွယ်လိုက်ရနိုင်လိမ့်မယ်။ထိုစကားကိုစုံတော့ဟာဂျူလီကတော့လက်ခံခြင်းဟန်မတူပေ။ခင်ဗျားထင်တယ်လို့ဟုတ်မယ်မထင်ဘူး။သူတို့တားဖားဟာလူသက်သမားလူဆိုးတွေမဟုတ်ဘူးဗျာ။သူတို့ကရှီဟောင်းသူတေသနာပညာရှင်တွေရှီဟောင်းပစ္စည်းတွေကိုရှာဖွေပေါ်ထုတ်နေတဲ့သူတွေဖြစ်တယ်။မကြသေးခင်ကပဲသူတို့ကပါရှားပြည်မှာစိတ်ဝင်စားဖွယ်ရှီဟောင်းအဆောက်အဦတွေကိုရှာဖွေပေါ်ထုတ်နိုင်ခဲ့ကြတယ်။စုံတော့ဟာဂျူလီပြောနေစင်မှာပင်ရဲမှုချက်ကပတ်စပို့စာအုပ်တအုပ်ကိုယူကြည့်ပြီးတော့ဟုတ်ပြီဗျမစ္စတာဟာဂျူလီပြောတာမှန်လိမ့်မယ်။ဒါပေမဲ့သူတို့ရဲ့အင်ကရုပ်တည်ကြည့်ရတာသူတေသနာပညာရှင်တွေနဲ့တော့မတူလှဘူးဗျ။ထိုကဲ့သို့ပြောပါတယ်ဒါတော့ဗျာနာမည်ကျော်ပုဂ္ဂိုလ်တော်တော်များများဟာအင်္ကာရုပ်ကိုကြည့်ရင်အထင်ကြီးစရာမရှိဘူး။
ဥပမာဆိုရင်ကျုပ်ကိုမသိတဲ့သူအများစုကစုံထောက်လို့လုံးဝမထင်ကြဘူးဗျ။တခါကျုပ်ကိုသပင်ညှက်ဆိုင်ရအလုသမားကြီးတယောက်လို့တော့အထင်ခံခဲ့ရဘူးတဲ့။ဟာဂျူလီကပြောလိုက်တော့ရဲမှူးကြီးချက်ကသဘောကျဟန်နဲ့ရေမောလိုက်ပါတယ်။ဒီနောက်တော့ပြင်သစ်လူမျိုးသားအဖမစ္စတာဒူပွန်နဲ့သူ့ရဲ့သားဂျွန်တို့ကိုခေါ်ယူစစ်ဆေးပါတယ်။မိကုန်တွေကိုဖြေကြရမှာပြင်သစ်အမျိုးသားမစ္စတာဒူပွန်ကသူ့အနေနဲ့တေးသူအမျိုးသမီးကိုလုံးဝမသိကြောင်းလင်းခီးတလျှောက်လုံးမှာသူ့ရဲ့သားနဲ့လုပ်ငန်းအကြောင်းဆွေးနွေးပြောဆိုနေတဲ့အတွက်တခြားပါကိုမှသတိမပြုမိကြောင်းနေ့လယ်စာစားပြီးလူချိန်မှာလေးအမောမှာဘရုံးကောင်ပြန်ဝဲနေတာကိုသတိပြုမိကြောင်းနဲ့ထိုဘရုံးကောင်ကိုသူ့ရဲ့သားကပဲရိုက်တက်လိုက်ကြောင်းထွက်ဆိုပါတယ်။သားဖြစ်သူဂျွန်ကလည်းဖခင်ရဲ့ထွက်ဆိုချက်ကိုအတီးပြုတ်ပြီးတော့ထပ်မံထွက်ဆိုပါတယ်။ဘရုံးကောင်ကိုသူကိုယ်ရန်ရိုက်တက်လိုက်ကြောင်းနဲ့သူ့ရဲ့ဖခင်နဲ့ဆွေးနွေးတဲ့အကြောင်းအရာဟာအရှိအလေပိုင်းဒေတာကရှီဟောင်းဥခွက်ပကံများနဲ့ပတ်သက်တာတွေဖြစ်တယ်လို့ထွက်ဆိုသွားပါတယ်။တူသားဖာကိုစစ်ဆေးမေးမြန်းပြီးတဲ့နောက်တော့ဆက်လက်ပြီးခေါ်ယူစစ်ဆေးသူကစာရေးဆရာမစ္စတာကလန်စီဖြစ်ပါတယ်။ရဲမှူးကြီးကစုံတော့စာရေးဆရာကလန်စီအနေနဲ့အစိတ်လူးများငယ်ပြစ်လွတ်တဲ့လေမှုတ်ပိုက်များအကြောင်းမုတ်ချသိရမယ်လို့တထစ်ချယူဆထားပါတယ်။ဒါကြောင့်လဲထိုအကြောင်းကိုပဲမေးရန်ဆုံးဖြတ်လိုက်ပါတယ်။မစ္စတာကလန်စီခင်ဗျာတိုင်းသားလူမျိုးစုတွေအသုံးပြုတဲ့လေမှုတ်ပိုက်လက်နက်မျိုးခင်ဗျားကိုယ်တိုင်ပိုင်ဆိုင်ဘူးလားဒီလိုမျိုးတော့မစ္စတာကလန်စီကဟုတ်ကဲ့မှန်တာပြောရရင်ကျွန်တော်ကိုယ်တိုင်လေမှုတ်ပိုက်တစ်ခုပိုင်ဆိုင်ခဲ့ဘူးတယ်ဒီတော့ရဲမှူးချက်ကသင်းလွန်စာအထောက်ထားတော့ရပြီဟုအားတက်သွားပြီးတော့ဩဟုတ်လားခင်ဗျားကဒီလိုလက်နက်မျိုးပိုင်ဆိုင်ခဲ့ဘူးတယ်ပေါ့ထို့သူထပ်မံပြီးမေးပါတယ်ဒီတော့မှမစ္စတာကလန်စီကစိုးရိမ်တုန်လှုပ်သွားပုံရပါတယ်ရဲမှူးကြီးတို့အနေနဲ့ကျွန်တော်ပေါ့အထင်မလွဲပါနဲ့ဒီကိစ္စကိုကျွန်တော်ရှင်းပြနိုင်ပါတယ်ထို့သူပြပြသလေးလေးပြောပါတယ်ဒါဖြင့်လည်းကျေးဇူးပြုပြီးရှင်းပြစမ်းပါဦးဒီလိုပါကျွန်တော်လက်ရှိရင်းနေတဲ့ဝတ္ထုတစ်ပုဒ်မှာဇလန်းအရာလူသက်မှုကိုအခုလိုနီးနဲ့ကျူးလွန်တဲ့ပုံကိုထည့်ရေးထားတယ်ဩဟုတ်လားဟုတ်တယ်ဗျကျွန်တော်ရဲ့ဝတ္ထုမှာအဓိကတင်ပြခြင်းတဲ့အချက်ကလက်ဘွေပုံစံအရေးကြီးတယ်ဆိုတဲ့သဘောကိုပါပဲလူသက်ရမှာအသုံးပြုတဲ့လက်နက်အဲဥပမာလေမှုတ်ပိုက်ဆိုပါတော့အဲ့ဒီလက်နက်မှာကင်တွေအသုံးပြုသူရဲ့လက်ပွေပုံစံကိုတည်တည်ချာချာစစ်ဆေးလေ့လာဖို့အရေးကြီးတဲ့အကြောင်းကျွန်တော်ကဝတ္ထုဇက်လန်နဲ့တရုတ်ဖော်တင်ပြနေတာပဲဗျ။ကောက်ပါပြီခင်ဗျားပိုင်ဆိုင်ခဲ့တဲ့လေမှုတ်ပိုက်ကိုဆက်လက်ပြီးတော့တင်စီထားသေးလား။ဟုတ်ကဲ့တင်စီထားသေးတယ်လို့ပဲထင်မိပါတယ်။ဒါဖြင့်ပမာလဲတနေ့ရမှာရှိမှာပေါ့တနေ့ရမှာရှိမယ်ဆိုတာဘာလို့ဆိုလိုတာလဲမစ္စတာကလန်စီ။ဩအဲ့ဒီတိုင်းဆိုလိုတာပဲဗျာတနေရာရမှာရှိလိမ့်မယ်ဘယ်နေရာလဲဆိုတာတော့မပြောတတ်ဘူးကျွန်တော်ကပစ္စည်းတွေကိုတင်ဆဲထားသူတဲ့နေရာမှာတိတ်ပြီးတော့စီကန်းရှိတဲ့လူတယောက်မဟုတ်ဘူးလေကဲကောင်းပြီမစ္စတာကလန်စီခုလေမှုတ်ပိုက်ကခင်ဗျားကိုပေါ်မှာရှိလားမရှိဘူးဗျာရှင်းရှင်းပြောရရင်လေမှုတ်ပိုက်ကိုကျွန်တော်မမြင်မိတာတော့6လလောက်ရှိသွားပြီဘယ်ထားလို့ထားမိမှမသိဘူးရဲမှူးကြီးချက်ကစာရေးဆရာကလန်စီကိုပို့ပြီးတော့တော့တင်ငါမကင်းဖြစ်ဟန်နဲ့ဆက်လက်ပြီးမေးခွန်းထုတ်ပါတယ်။လေရင်ခရီးစဉ်တစ်လျှောက်ခမရကိုထိုင်ကောင်ကထပြီးတော့အင်းသားတွေဘာတွေသွားသေးလား။တကြိမ်တော့ထသွားခဲ့ပါတယ်။ဟုတ်လား။ဒါပေမဲ့အင်းသားတော့မဟုတ်ဘူးဗျ။လေရင်နောက်ပိုင်းမှာချိန်ထားတဲ့ကျွန်တော်ရဲ့မိုးကအင်းကြီးအိတ်တွေကစာအုပ်တုပ်သွားယူပါတယ်။ဩ။အဲ့ဒီလိုလေရင်နောက်ပိုင်းကိုထသွားတော့ခမရကတေးသူအမျိုးသမီးထိုင်ကောင်ဘေးရနေပြီးတော့ဖြတ်သွားရတယ်ပေါ့။ဖြတ်သွားတာဖြစ်ပါလိမ့်မယ်သတိတော်မထားမိဘူးဗျနောက်ပြီးကျွန်တော်ထားသွားတဲ့အချိန်ဘာမှလည်းမဖြစ်သေးပါဘူးနောက်ထပ်မိကုန်းနေဆက်မိတဲ့အခါမှာမှုခင်းနဲ့ပတ်သက်ပြီးအထောက်ထားတစုံတရာထွက်ပေါ်လာခြင်းတော့မရှိပေကလန်စီကသူဟာလေးရင်ပေါ်မှာမတင်ငါပွဲရာတစုံတစ်ခုမှမတွေ့ကြအောင်ထွက်ဆိုပါတယ်ဒီအခါမှာစုံတော့ဟာဂျူလီကဘရုံးကောင်အကြောင်းမေးကြည့်ပါတယ်မစ္စတာကလန်စီကသူဟာဘရုံးကောင်ကိုမြင်မိကြောင်းနဲ့သူကိုယ်တိုင်ငကူကဘရုံးကောင်များကိုကြောက်တတ်တဲ့အတွက်မြင်မြင်ချင်းမောင်းပစ်လိုက်တယ်လို့ဆိုပါတယ်။ဒီနောက်ကလန်စီရဲ့နာမည်နဲ့လိပ်စာကိုမေးမြန်းမှတ်သားပြီးပြန်လွှတ်လိုက်ပါတယ်။ရဲမှူးကြီးချက်ကကလန်စီကိုမယုံသင်္ကဖြစ်ဟန်နဲ့စုံတော့ဟာဂျူလီကိုဆွေးနွေးပြောဆိုပါတယ်။ကျုပ်တော့ဒီလူကိုတည်ပြီးမတင်ငါခြင်းဘူး။သူကိုယ်တိုင်လေမှုတ်ပိုက်တစ်ခုပိုင်ဆိုင်ခဲ့ဘူးတယ်လို့ပြောတယ်။ပြီးတော့သူ့ရဲ့မျက်နှာအမူအရာကြည့်ရတာလိပ်ပြာမလုံးသလိုဟန်မျိုးဖြစ်နေတယ်။ဒါတော့ခင်ဗျားရဲအရာရှိတဦးအနေနဲ့ထင်မြင်တာဖြစ်ပါလိမ့်မယ်။မဟုတ်ဘူးဗျ။လူတယောက်ကမှန်တာပြောရင်သူ့အနေနဲ့စိုးရင်တုံလို့เสียဘာမှမရှိဘူးလေ။ဒီနောက်တော့ Norman Gale ဆိုတဲ့လူငယ်ကိုခေါ်ယူစစ်ဆေးကြပြန်ပါတယ်။
Norman Gale ကသူ့ရဲ့နာမည်နဲ့နေရက်လိပ်စာတို့ကိုပြောပြပြီးတဲ့နောက်သူဟာသွားဘက်ဆိုင်ရာဆရာဝန်တဦးဖြစ်ကြောင်းပြင်သစ်ပြီးကမ်းခြေရှိလီပီနီအရက်ကိုအပန်းဖြေခီးထွက်ခဲ့ပြီးတော့အပြန်မှာပဲရစ်မြို့တော်မှာတရက်နေပြီးပြန်လာခဲ့ကြောင်းတည်ဆုံးသူအမျိုးသမီးကိုရခင်ကမသိကြောင်းနဲ့လေရင်ခီးစဉ်တစ်လျှောက်မတင်ငါဘွယ်ရာတစုံတစ်ခုသတိမပြုမိကြောင်းလို့ပြောပါတယ်သူကထိုင်ကုန်ကတစ်ချိန်ထပြီးတော့အိမ်သာကန်းကိုသွားခဲ့ကြောင်းတည်သူအမျိုးသမီးရဲ့ထိုင်ကုန်ရှိရာလေရင်နောက်ပိုင်းကိုလုံးဝမသွားခဲ့ကြောင်းနဲ့လေရင်ပေါ်မှာဗရုံးကောင်ကိုမမြင်မိကြောင်းအဆရှိသဖြင့်ထွက်ဆိုသွားပါတယ်နော်မန်ဂေးကိုစစ်စစ်မေးမြန်းပြီးတဲ့နောက်တော့မစ္စတာရိုက်ဒါဆိုသူကိုခေါ်ယူမေးမြန်းပါတယ်မစ္စတာရိုက်ဒါက "तू ဟာစီးပွားရေးလုပ်ငန်းတစ်ခုနဲ့ပြင်သစ်ပြီးပဲရစ်မြို့ကိုသွားပြီးပြန်လာခြင်းဖြစ်ကြောင်းတေသူအမျိုးသမီးကိုလုံးဝမတိကျွမ်းခဲ့ကြောင်း तू ဟာတေသူအမျိုးသမီးရဲ့ရှေ့တည့်ထိုင်ကုန်မှာထိုင်လျက်ပါခဲ့ကြောင်းနဲ့ကြောခိုင်းထိုင်နေတဲ့အတွက်ထိုအမျိုးသမီးကိုမကြည့်ခဲ့မိကြောင်းမတင်ငါဘွေရာဟစ်အော်ညီညူတန်နေလဲလုံးဝမကြားမိကြောင်းလို့ပြောပါတယ်တေသူအမျိုးသမီးရှိရာလေရင်နောက်ကိုလေရင်မောင်များကလွဲပြီးတော့အချားခီးတဲ့များလာရောက်တီကိုလည်းမမြင်မိကြောင်းပြောပါတယ်သူ့ရဲ့နေရာကမြန်ဆောင်ထိုးနေရာမှာတော့ထိုးပြင်းတဲ့လူမျိုးသားဖဟာခီးစဉ်တစ်လျှောက်လုံးစကားပြောခင်းကြကြောင်းနဲ့ပြင်းတဲ့လူမျိုးလူငယ်ကနေ့လယ်စာစားချိန်မှာဗရုံးတကောင်ကိုရိုက်တက်လိုက်တာလဲမှန်ကန်ကြောင်းထိုးချိန်မတိုင်ခင်မှာဗရုံးကောင်ကိုမမြင်မိကြောင်းနဲ့တောင်အမေရိကမှာတိုင်းရင်းသားများအသုံးပြုတဲ့လေမှုတ်လက်နက်ကိုလည်းမမြင်ဘူးတဲ့အတွက်ကြောင့်ဘလူးပုံရှိသည်ကိုမသိဘူးလို့အဆရှိသဖြင့်ထွက်ဆိုပါတယ်။ထိုအခိုက်မှာရဲသားတဦးဝင်လာပြီးကျွန်တော်တို့ရှာဖွေရင်းနဲ့ဟော်ရီပစ္စည်းကိုတွေ့ပါတယ်။ထိုတို့ပြောပြီးလက်ကင်ပေါ်တထဲနဲ့ရစ်ပတ်ထုတ်ထားသောအရာဝတ္ထုတစ်ခုကိုစပွဲပေါ်ကိုတင်ပေးပါတယ်။လက်ပွေပုံစံတော့လုံးဝမရှိဘူးဗျ။ပြောပြောဆိုဆိုရဲသားကလက်ကင်ပေါ်ကိုဖြီးတော့အတွင်းကနေလေမှုတ်ပိုက်တစ်ခုထွက်လာပါတယ်။တိုင်းသားလူမျိုးများကိုယ်တိုင်ပြုလုပ်တဲ့လေမှုတ်ပိုက်မျိုးဖြစ်ပါတယ်။ရဲမှုကြီးချက်ကအလွန်အံ့အားသင့်သွားပါတော့တယ်။ဟာဒီတန်းဆိုတကယ်ဖြစ်နေတာပါလား။ကျုပ်ဖြင့်စောစောကမထင်မိဘူး။မေးတာမေးနေတာ။ချက်ကတအံတော်ရေရွတ်လိုက်စဉ်ရိုက်ဒါဆိုသူဟာစပွဲပေါ်ကလေမှုတ်ပိုက်ကိုစိတ်ဝင်စားဟန်ဖြင့်ဂယုစိုက်ကြည့်ပါတယ်။တောင်အမေရိကတိုင်းရင်းသားတွေအသုံးပြုလေးရှိတာဒါမျိုးကိုကျွန်တော်ဒီလက်နဲ့မျိုးအကြောင်းစာအုပ်တွေထဲမှာပဲဖတ်ဘူးတယ်ကိုရင်တခါမှမမြင်ဘူးရဲမှုကြီးတို့မိတဲ့မိကုံးဖြေရရင်ဒီပစ္စည်းမျိုးဘယ်သူမှကင်တွေ့တာမမြင်ဘူးဘူးဗျရဲမှုကြီးချက်ကရဲသားဘက်ကိုလှည့်ပြီးတော့ဒီပစ္စည်းကိုဘယ်မှာတွေ့ခဲ့လဲလေရင်ထိုင်ကုန်တစ်ခုရဲ့နောက်နာမှာတွေ့ပါတယ်ဆရာဘယ်ထိုင်ကုန်လဲထိုင်ကုန်အမှတ်9ပါဒီအခါမှာစုံတော့ဟာဂျူလီကစိတ်ဝင်စားစရာပဲဟိထိုတို့ဝင်ပြောလိုက်တော့ချက်ကဘလို့စိတ်ဝင်စားဖို့ကောင်းတာလဲစုံတော့ဟာဂျူလီကိုမေးပါတယ်ခုံနံပါတ်9ကကျုပ်ရဲ့ထိုင်ကုန်ဖြစ်နေလို့လေဟာဂျူလီရဲ့စကားကိုကြားတော့မစ္စတာရိုက်ဒါဆိုသူကဒါလို့ဆိုရင်တော့ခမ ्या ဖို့ပြဿနာပဲပေါ့ထို့သူဝင်ပြောပါတယ်ရဲမှုကြီးချက်ကသဘောမကျဟန်နဲ့ဘာမှဝင်ပြီးမပြောပါနဲ့မစ္စတာရိုက်ဒါခမ ्या ရဲ့ထင်မြင်ချက်ကိုတောင်းနေတာမဟုတ်ဘူးထို့သူခက်တီတီပြန်ပြောပြီးတော့စုံတော့ဟာဂျူလီဘက်ကိုလှည့်ပြီးဘလို့လဲအဖိုးကြီးဒါခင်ဗျားရဲ့လက်ချက်များလားရဲစရာသဘောနဲ့ပြောလိုက်ပါတယ်ဒါပေမဲ့စုံတော့ဟာဂျူလီကမျက်နှာသာတီတီနဲ့ဒီမှာမိတ်ဆွေကြီးကျုပ်ကသာလူသတ်မှုတကယ်ကျူးလွန်မယ်ဆိုရင်တောင်အမေရိကတိုင်းရင်းသားတွေအသုံးပြုတဲ့အစိတ်လူများငယ်နဲ့တော့ကျူးလွန်မှာမဟုတ်ဘူးအေးပေါ့လေဒီနေ့ကအဆင့်တန်းနေကြတယ်လို့ဆိုပါမယ်ဒါပေမဲ့ထိရောက်တာတော့အမှန်ပဲနော်ရဲမှုကြီးချက်ကလည်းထိုးထိုးပြန်ပြောပါတယ်ဟုတ်တယ်ဒါကြောင့်ဒီအမှုကစဉ်းစားစရာအများကြီးလိုတယ်။ဘာပဲဖြစ်ဖြစ်လူသက်သမားဟာအတော့ကိုအပင်ပန်းခံပြီးတော့ကြိုးတင်ပြင်ဆင်တာဖြစ်ရမယ်။ဒါထက်ကျုပ်တို့ခေါ်မေးစရာဆိုလို့မိန်းကလေးတယောက်ပဲကြံတော့တယ်။သူ့နာမည်ကဂျိန်းနဲ့အခုပဲခေါ်တွေ့ရင်ကောင်းလိမ့်မယ်။အဲ့ဒီမိန်းကလေးကအလုံးကိုချောတယ်ဗျ။ဟာဂျူလီကထိုးထိုးပြောလိုက်တော့ရဲမှုကြီးချက်ကသဘောကျသွားပါတယ်။အော်ဟုတ်လားခင်ဗျားကသတိပြုမိတယ်ဆိုပါတော့ဒီအတိုင်းဆိုရင်ခင်ဗျားကလေရင်ပေါ်မှာအိပ်ပျော်နေခဲ့တယ်ဆိုတာတောက်လျှောက်အိပ်ပျော်နေတာမဟုတ်ဘူးပေါ့ဒီအခါမှာဟာဂျူလီကဒီမိန်းကလေးကရုပ်ရည်အထူးချောမောလှပါတယ်ပြီးတော့စိတ်လှုပ်ရှားနေပုံလည်းပေါ်တယ်ဟုတ်လားဗျစိတ်လှုပ်ရှားနေတာလားချက်ကသင်္ကာမကင်းဖြစ်ဟန်နဲ့ပြန်ပြီးမိတော့စုံတော့ဟာဂျူလီကတလို့ဗျမိန်းကလေးတယောက်စိတ်လှုပ်ရှားနေတယ်ဆိုတာရာဇဝတ်မှုကျူးလွန်တာနဲ့မပတ်သက်ဘူးများသောအားဖြင့်ယောက်ျားလေးတယောက်နဲ့ပတ်သက်ပြီးစိတ်လှုပ်ရှားတာဖြစ်ဖို့များတယ်အော်တလူလားဒီအချိန်မှာပဲဂျိမ်းအမီရှိတဲ့မိန်းကလေးရောက်လာပါတယ်မ
မိခိုးများကိုဖြေချတဲ့အခါမှာဂျိန်းကသူမဟာလန်ဒန်မြို့ဂရူတန်လန်ရှိအန်တိုနီစပင်အလှပြုပြင်ရေးမှာအလုပ်လုပ်ကြောင်းနေရက်လိပ်စာကတော့လန်ဒန်မြို့မြောက်ပိုင်းဟဲရိုဂိတ်လန်အမှတ်30ဖြစ်ကြောင်းနဲ့ပြင်သစ်ပြီးလီပီနေအရက်ကိုအလဲပတ်သွားရတာကနေပြန်လာခြင်းဖြစ်ကြောင်းထွက်ဆိုပါတယ်။တပြင်သူမကပြင်သစ်ပြီးမှရှိနေတော့အိုင်ယာလန်ထီထိုးခဲ့ကြောင်းကိုပါပြောပြပါတယ်။ရဲမှူးကြီးချက်ကလေရင်ပေါ်မှာတွေ့ရှိရတဲ့လေမှုပိုက်ကိုပြပြီးတော့ဆက်လက်မေးမြန်းတဲ့အခါမှာဂျိန်းကသူမအနေဖြင့်ထိုးပစ္စည်းကိုလုံးဝမမြင်ဘူးကြောင်း။တေးသူအမျိုးသမီးကိုလည်းရခင်ကမသိခဲ့ကြောင်းပြင်သစ်ပြီးပဲရစ်မြို့လေဆိပ်ကျမှသတိပြုမိခဲ့ကြောင်းထွက်ဆိုပါတယ်။ဒီအမျိုးသမီးကိုဘယ်လိုသတိပြုမိတာလဲရဲမှူးကြီးချက်ကပြန်မေးပါတယ်သတိပြုမိနေတဲ့အကြောင်းကဒီမိန်းမကအလွန်အယုတ်ဆိုးအကြီးတန်းလိုပဲရှင်ဂျိန်းကအမှန်တိုင်းပဲပြောပြလိုက်တယ်သူများနေမယ်မိကုံမိချင်းကိုအဆုံးသတ်လိုက်ပါတယ်ဂျိန်းပြန်ထွက်သွားပြီးတဲ့နောက်တော့ရဲမှူးကြီးချက်ကစုံတော့ဟာဂျူလီနဲ့ဆက်လက်ပြီးဆွေးနွေးပြန်ပါတယ်အတော့စဉ်းစားခက်တဲ့အမှုပဲအလွန်ခက်ခဲတဲ့စုံတော့ဝတ္ထုတွေကအမှုတစ်ခုလိုဖြစ်နေတယ်ရှာမတဲ့ရခိုင်ကဒီလိုလေမှုတ်ပိုက်နဲ့အစိတ်လူများလက်နက်သုံးနိုင်တဲ့နိုင်ငံကိုရောက်ခဲ့ပူတဲ့သူဖြစ်ရမယ်ဗျ။ဒါနဲ့ပတ်သက်လို့ကျွမ်းကျင်သူပါရဂူတွေကိုအကူအညီတောင်းရမလို့ဖြစ်နေပြီ။လေမှုတ်ပိုက်ကတောင်အမေရိကနိုင်ငံတစ်ခုဒါမှမဟုတ်အာဖရိကအဲ့လိုနိုင်ငံတွေကဖြစ်နိုင်တယ်။ခင်ဗျားပြောသလိုမူလကတော့ဒီလေမှုတ်ပိုက်ကအဲ့ဒီနိုင်ငံတွေကဖြစ်ကောင်းဖြစ်မယ်ဗျ။ဒါပေမဲ့တေချာကြည့်ရင်လေမှုတ်ပိုက်ပြီးမှစက္ကူစားငယ်လေးကန့်နေတာတွေ့ရလိမ့်မယ်။စက္ကူစားကဈေးနှုန်းရေးပြီးကတ်ထားတာ။ဒါကြောင့်လေမှုတ်ပိုက်ဟာအလားတူပစ္စည်းမျိုးတွေကိုရှာဖွေပြီးစုဆောင်နေ။စိုင်တဆိုင်ကနေပြီးတော့ဝယ်ယူလာတာဖြစ်လိမ့်မယ်။တနည်းအားဖြင့်များကျုပ်တို့ဘုဆက်ပြီးစုံစမ်းထောက်လှမ်းမှုနေကျင်းလာတယ်လို့ဆိုရမယ်။ဒါထက်ခင်ဗျားကကျုပ်တို့ခုမေးကျင်တယ်။မေးနိုင်ပါတယ်ဗျာမစ္စတာဟာဂျူလီ။စောစောကကျုပ်ပြောခဲ့သလိုပဲခရီးသည်တဦးစီရဲ့ပစ္စည်းအားလုံးစည်းရင်းလုပ်ပြီးမှတ်ထားတယ်မဟုတ်လား။စုံတော့ဟာဂျူလီကမေးလိုက်တော့ရဲမှူးကြီးချက်ကအံ့အားသင့်သွားပါတယ်။ဒါအခုချိန်နေမှာမလို့တော့ဦးထင်တယ်။ဒါပေမဲ့လည်းခင်ဗျားလိုအပ်တဲ့ချိန်ရင်လောက်ရတာပေါ့လေ။ဒါကိုအရေးကြီးတယ်လို့ခင်ဗျားယူဆသလား။ဟုတ်တယ်ဗျ။ဒီအမှုမှာကြုံနေနဲ့နားမလည်နိုင်အောင်ဖြစ်နေတယ်။ဒါကြောင့်ပစ္စည်းစီးရင်လုပ်ကြည့်ရင်ကောင်းမယ်လို့ထင်တယ်။ဟာဂျူလီပြောနေစဉ်မှာချက်ကလေမှုတ်ပိုက်ကဈေးနှုန်းစာရွက်အပိုင်းစာကိုတေချာစွာကြည့်ပြီးတော့သူ့ရဲ့ထင်မြင်ချက်ကိုပြောပြပါတယ်။မစ္စတာကလန်စီဆိုတဲ့သူကတချိန်ကလေမှုတ်ပိုက်တစ်ခုဝယ်ခဲ့ပူတယ်လို့ပြောတယ်။သူတို့လိုစုံတော့ဝတ္ထုရေးဆရာတွေကကျုပ်တို့ရဲအဖွဲ့ကိုအထင်သေးတတ်ကြတယ်ဗျ။ရဲစုံတော့တွေကညံမမီတဲ့အယူတွေလို့သူတို့ကထင်တယ်။ရဲရာရှိတွေရဲ့ယူဆချက်ကအမြဲတမ်းမှားတယ်လို့ဆိုကြင်ကြတယ်။အခုလည်းပဲစုံတော့ဝတ္ထုရေးဆရာတယောက်ကရဲအရာရှိတွေကိုလှည့်စားဖို့တမင်အကွက်ဆင်ထားတဲ့လူသတ်မှုဖြစ်နိုင်တယ်။တည်ဆုံးသူအမျိုးသမီးမာရီမိုရီဆော့ခေါ်မာတန်ဂီဆယ်တည်ဆုံးခြင်းနဲ့ပတ်သက်ပြီးတော့ inquest လို့ခေါ်တဲ့ပနာမစစ်ဆေးမှုကိုနောက်၄ရက်အကြာမှာထပ်မံပြီးပြုလုပ်ပါတယ်။အသက်ခံရပုံကစမ်းကြဲတဲ့အတွက်ပြည်သက်ကအထူးစိတ်ဝင်စားပြီးစစ်ဆေးတဲ့ရုံခန်းမှာလာရောက်နားထောင်သူများပြည့်ကျက်လို့နေပါတယ်။ပထမဆုံးထွက်ဆိုအစ်စ်ခံသူတက်တီကအရက်ရှိရှိမုတ်စိတ်မွေးနဲ့အသက်ကြီးကြီးပြင်သစ်အမျိုးသားတဦးဖြစ်ပြီးတော့သူ့ရဲ့နာမည်က Mr. B. Dot ဖြစ်ပါတယ်။ပနာမစစ်ဆေးမှုမှာတရားသူကြီးတစ်ဖွဲ့ကြီးကြပ်ကွက်ကဲဖို့စစ်ဆေးရတဲ့သူကတော့ကိုရိုနာခေါ်အရာရှိဖြစ်ပါတယ်။ပြင်သစ်လူမျိုးမစ္စတာပီပေါ့ကအင်္ဂလိပ်စကားတက်ကြွတဲ့အတွက်မိခွန်းများကိုအင်္ဂလိပ်လိုပဲဖြေချပါတယ်။ရှေးဦးစွာနာမည်အသက်အလောက်ကန်နေရက်လိပ်စာအဆရှိသူတို့ကိုထုံးစံတိုင်းမေးမြန်းပြီးတဲ့နောက်ကိုရိုနာကတေသူရဲ့အလောင်းကိုခင်ဗျားကြည့်ခဲ့ရပြီမဟုတ်လား။ခင်ဗျားအနေနဲ့တေသူကိုမှတ်မိသလား။ထိုကဲ့သို့မေးပါတယ်။ဟုတ်ကဲ့မှတ်မိပါတယ်။တီသူဟာကျွန်တော်နဲ့ဆက်သွယ်အလုပ်လုပ်တဲ့အမျိုးသမီးတူဦးဖြစ်ပါတယ်။သူ့နာမည်ကမာရီမိုရီဆော့လို့ခေါ်တယ်။ဒီနာမည်ကတီသူရဲ့နိုင်ငံကူးလက်မှတ်မှာဖော်ပြထားတယ်။ဒီအမျိုးသမီးမှာတခြားနာမည်ရှိသေးတယ်မဟုတ်လား။အများကသိတဲ့နာမည်မျိုးပေါ့။ဟုတ်တယ်။သူ့ကိုအများကမတန်ဂီဆဲဆိုတဲ့နာမည်နဲ့သိကြပါတယ်။ကောင်းပြီလေ။ဒီအမျိုးသမီးကြောင့်ခင်ဗျားသိသလောက်ပြောပြစမ်းပါ။ဒီလိုပြောတော့Mr. Peacock ကမာတန်ဂီဆေဟာမာရီမိုရီဆော့လို့လည်းအမိခံထားတယ်။သူမကပြင်သစ်ပြည်ပဲရစ်မြို့မှာနာမည်ကြီးငွေတိုးပေးစားသူတစ်ယောက်ပဲ။ပဲရစ်မြို့ဂျူလီယက်လန်အမှတ်3မှာသူကအဲ့ဒီအလုပ်ကိုလုပ်တယ်။အဲ့ဒါကသူ့ရဲ့နေအိမ်လည်းဖြစ်ပါတယ်။ဒီတော့တရားသူကြီးကဒီအမျိုးသမီးကမကြာခဏအင်္ဂလန်ပြည်ကိုလာလေးရှိတယ်လို့သိရတယ်။သူ့ရဲ့လုပ်ငန်းကအင်္ဂလန်ပြည်မှာလည်းရှိလို့လား။ထိုကဲ့သို့မိပါတယ်ဟုတ်ကဲ့ရှိပါတယ်
သူနဲ့ဆက်သွယ်သူတော်တော်များများကအင်္ဂလိပ်လူမျိုးတွေပါပဲ။အထူးသဖြင့်အင်္ဂလန်ပြည်ကအထက်တန်းလွှာလူအဖွဲ့အစည်းမှာမာတန်ဂီဆယ်ကိုတည်တဲ့သူများပါတယ်။အော်ဟုတ်ပါပြီမစ္စတာပီပေါ့။အထက်တန်းလွှာလူအဖွဲ့အစည်းဆိုတာဘယ်လိုလူဒန်းစားမျိုးကိုဆိုလိုတာလဲ။ကုန်တရရှိလူဒန်းစားဆိုပါတော့ဗျာ။သူတို့အနေနဲ့ငွေချေးတဲ့ကိစ္စကိုလူသိမှစိုးရိမ်နေလူဒန်းစားမျိုးတွေပေါ့။အော်ကောင်းပြီ။ဒါနဲ့မစ္စတာဘီပေါ့တေးသူမာတန်ဂီဆယ်ဟာသူနဲ့ဆက်သွယ်သူတွေရဲ့အကြောင်းကိုလုံခြုံအောင်လျှို့ဝှက်ထားတယ်လားဟုတ်ကဲ့လျှို့ဝှက်ထားပါတယ်ကောင်းပြီလေခင်ဗျားအနေနဲ့ဒီအမျိုးသမီးအလုပ်လုပ်ခဲ့တာတွေကိုအတွင်းကြကြသိလားဒီလိုတော့မသိဘူးဗျကျွန်တော်ကသူ့ရဲ့တရားဥပဒေကြီးကရှေ့နေလုပ်ငန်းကိုပဲဆောင်ရွက်ရတယ်ဒါပေမဲ့အလုပ်လုပ်ရမှာအင်မတန်တော်တဲ့အမျိုးသမီးလို့ဆိုနိုင်တယ်လုပ်ငန်းမှန်သမျှကိုအကွက်စိအောင်သူမှလုပ်နိုင်တယ်လေပြီးတော့ तू မအရန်ချမ်းသာကြွယ်ဝတဲ့သူတယောက်ပဲကျွန်တော်သိရတဲ့လောက်လဲ तू မမှာရန်သူတွေဘာတွေမရှိပါဘူးဒီနောက်မှာတော့မေကိုမေချင်းကိုရက်လိုက်ပြီးဒုတိယတက်တီအဖြစ်လေးရင်မောင်မစ်ချ်ကိုခေါ်ယူစစ်ဆေးပါတယ်ခင်ဗျားနာမည်ကမစ်ချ်နေရက်လိပ်စာကအမှတ်7ရှူးဘလက်လန်ဟုတ်ပါသလားဟုတ်ပါတယ်ကဲဒါဖြင့်ခင်ဗျားဟာ Universal လေကြောင်းကုမ္ပဏီကအမှုတန်းတယောက်ဖြစ်တယ်နော်ဟုတ်ကဲ့ပါ။ကောင်းပြီခင်ဗျားတာဝန်ထမ်းဆောင်ရတဲ့လေရင်မှာခင်ဗျားအကြီးတန်းလေရင်မောင်ဖြစ်တယ်။ဒါရောဟုတ်လား။ဟုတ်ပါတယ်ဗျ။လွန်ခဲ့တဲ့အင်္ဂါနေ့ကပြင်သစ်ပြည်ပဲရစ်မြို့ကနေလန်ဒန်ကိုနေ့လယ်ပဲထွက်ခွာလာတဲ့လေရင်မှာခင်ဗျားတာဝန်ကျနေတယ်။အဲ့ဒီလေရင်ပေါ်မှာတည်သူအမျိုးသမီးကလည်းခရီးသည်တူအဖြစ်လိုက်ပါလာတယ်။ဒီအမျိုးသမီးကိုခင်ဗျားအရင်ကမြင်ဘူးသလား။တရားသူကြီးကထိုးသွင်းပြီးတော့လေရင်မောင်မစ်ချ်ကလုံးခဲ့တဲ့6လလောက်ကကျွန်တော်ဟာမနက်ပိုင်းလေရင်ခရီးစဉ်မှာတာဝန်ကျခဲ့ပါတယ်။အဲ့ဒီတုန်းကဒီအမျိုးသမီးဟာတစ်ချိန်တစ်ချိန်ခရီးသွားတာကိုကျွန်တော်မြင်ခဲ့ပူပါတယ်။အဲ့ဒီအမျိုးသမီးနာမည်ကိုမောင်ရင်သိသလား။နာမည်ကတော့ခရီးတဲ့စီးရင်မှာရှိမှာပါပဲ။ကျွန်တော်ကအထူးသတိထားပြီးတော့မကြည့်မိပါဘူး။ဒီတော့မာတန်ဂီဆဲဆိုတဲ့နာမည်ကိုကြားဘူးလား။မကြားဘူးပါဘူး။ကောင်းပြီလေ။လုံးခဲ့တဲ့အင်္ဂါနေ့ကလေရင်ပေါ်မှာဖြစ်ပျက်ပုံကိုပြောပြစမ်းပါဦး။တရားသူကြီးကမေးတော့လေရင်မောင်မစ်ချ်ကအောက်ပါအတိုင်းပြောပြပါတယ်။ကျွန်တော်ကိုရန်ခရီးသည်တွေကိုနေ့လယ်စာတဲခင်းကျွေးမွေးပြီးတော့ကြာသိမ့်ငွေတောင်းခံမှုဘီစာရက်တွေလိုက်ပေးတဲ့အချိန်ပေါ့။အဲ့ဒီအချိန်မှာအမျိုးသမီးကအိပ်ပျော်နေတဲ့ပုံပေါ်ပါတယ်။ကျွန်တော်ကလေရင်ဆိုင်ခန်းကြီး9မိနစ်အလိုလောက်မှငွေပြန်ကောက်မယ်ဆိုပြီးတော့မနှိုးဘဲထားထားပါတယ်။နောက်တော့သူ့ကိုသွားနှိုးကြည့်တော့ဒီအမျိုးသမီးဟာသတိမိတ်နေတယ်လို့သိနေတယ်လို့ဖြစ်နေတယ်လေရင်မောင်မကဆရာဝန်တို့ဦးလေးပါလာတယ်။လေရင်မောင်မစ်ချ်ကဒီလိုပြောပြတော့တရားသူကြီးကဒါကိုကျုပ်တို့သိပါတယ်။ဆရာဝန်ဒေါက်တာဘရိုင်ယန်ကိုကျုပ်တို့တီးတန့်စစ်ချက်ယူပါမယ်။လောလောဆယ်ဟော်ဒီပစ္စည်းကိုကြည့်စမ်းပါ။တရားသူကြီးကလေမှုတ်ပိုက်ကိုထုတ်ပြပါတယ်။ဒီပစ္စည်းကိုခင်ဗျားမြင်ဘူးသလား။မမြင်ဘူးပါဘူးဗျ။ဒီပစ္စည်းကိုခရီးသည်တူဦးရဲ့လက်မှာကင်ထားတာမျိုးခင်ဗျားမမြင်ဘူးတာသိကြလား။သိကြပါတယ်မမြင်ဘူးပါဘူး။ဒီနောက်တော့မစ်ချ်ကိုမေးမြန်းခြင်းပြီးဆုံးသွားတဲ့အတွက်လက်ထောက်လေရင်မောင်ဒေးဗစ်ကိုခေါ်ယူစစ်ဆေးပါတယ်။ခင်ဗျားနာမည်ကဒေးဗစ် Universal လေကြောင်းကုမ္ပဏီရဲ့အမှုတန်းဖြစ်တယ်ဟုတ်လား။တရားသူကြီးကထိုးသွင်းမေးပါတယ်။ဟုတ်ပါတယ်။ကောင်းပြီလွန်ခဲ့တဲ့အင်္ဂါနေ့ကပြင်သစ်ပြည်ကလန်ဒန်မြို့ကိုထွက်ခွာလာတဲ့လေရင်မှာခင်ဗျားကလက်ထောက်လေရင်မောင်ဖြစ်တာဝန်ကျခဲ့တယ်မဟုတ်လား။ဟုတ်ပါတယ်ဗျ။လေရင်မောင်ကမှုခင်းဖြစ်ပေါ်တာကိုခင်ဗျားဘယ်လိုစတင်ပြီးသိခဲ့လဲ။ဟုတ်ကဲ့အကြီးတန်းလေရင်မောင်မစ်ကကျွန်တော်စီကိုလာပြီးခရီးသည်တူတစုံတစ်ခုဖြစ်နေပြီလို့ပြောပါတယ်တရားသူကြီးကလေမှုတ်ပိုက်ကိုထုတ်ပြပြီးတော့ဟော်ဒီပစ္စည်းကိုမြင်ဘူးပါသလားလေရင်မောင်ဒေးဗစ်ကိုမေးပါတယ်ဒေးဗစ်ကလည်းမမြင်ဘူးကြောင်းပြန်ဖြေပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့သဲလင်စွာရလောက်အောင်ခရီးစဉ်တစ်လျှောက်တစုံတစ်ခုသတိပြုမိတာမျိုးရှိခဲ့သလားသတိမပြုမိပါဘူးဗျကောင်းပါပြီမေးစရာဒါပါပဲချို့နောက်မှာတော့ဆရာဝန်ဒေါက်တာဘရိုင်ယန်အားခေါ်ယူစစ်ဆေးပါတယ်ဒေါက်တာဘရိုင်ယန်ခင်ဗျားလွန်ခဲ့တဲ့အင်္ဂါနေ့ကလေရင်ခရီးနဲ့လာတော့ဘာဖြစ်ခဲ့တယ်ဆိုတာပြောပြစမ်းပါဗျတရားသူကြီးကပြောပါတယ်ဒီတော့ဒေါက်တာဘရိုင်ယန်ကလန်ဒန်မြို့ရဲ့ခရိုင်တန်လေဆိပ်ကိုရောက်ခံပြီးမှအကြီးတန်းလေရင်မောင်ကကျွန်တော်စီကိုလာပြီးဆရာဝန်ဟုတ်ပါသလားလို့မေးတယ်ကျွန်တော်ကဟုတ်ကြောင်းပြောလိုက်တော့လေရင်မောင်က
ခီးတဲ့တူနာမချမ်းဖြစ်နေတယ်လို့လာပြောတယ်။ကျွန်တော်လည်းသူတို့နဲ့တူလိုက်သွားပြီးတော့ကြည့်တယ်ပေါ့လေ။ခီးတဲ့အမျိုးသမီးကထိုင်ကုန်းမှာခေါင်းငိုက်ဆိုင်ကျနေပါတယ်။အမှန်တော့သူကခက်ဆော့ဆော့တွေကတည်နေပါပြီ။ဘယ်အချိန်လောက်ကတည်တယ်လို့ယူဆလဲ။ကျွန်တော်မရောက်မီနိုင်ဝက်တနိုင်အတွင်းမှာတည်တယ်လို့ခံမှန်းမိတယ်။ဩဟုတ်ပါပြီ။တည်ဆုံးရတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ဒေါက်တာဘရိုင်ယန်ကဘလို့ထင်လဲ။ဒါတော့အသေးစိတ်မစစ်ဆေးရဘဲနဲ့ပြောနိုင်မှုကခဲရင်နေဗျ။တေသူရဲ့လက်ပင်မှာတန်ရငယ်တစ်ခုရှိတာကိုတော့သတိပြုမိတယ်။ဟုတ်ပါပြီဒေါက်တာ။မေးစရာဒီလောက်ပါပဲ။ဒေါက်တာဘရိုင်ယန်ကိုမေးမြန်းခြင်းပြီးဆုံးသွားပြီးတော့ရဲတပ်ဖွဲ့မှုကင်းဆရာဝန်ဒေါက်တာဝစ်လာဆိုသူကိုခေါ်ယူစစ်ဆေးပြန်ပါတယ်။ခင်ဗျားလေးစိတ်မှရှိတဲ့ဒေတာရဲတပ်ဖွဲ့မှုကင်းဘက်ဆိုင်ရာဆရာဝန်မဟုတ်လား။ဟုတ်ပါတယ်။ဒါဖြင့်ခင်ဗျားသိသလောက်ပေါ့ဗျာ။ထွက်ချက်ပေးစီခြင်းနဲ့လွန်ခဲ့တဲ့အင်္ဂါနေ့မွန်းလွဲ3နာရီလောက်ကကျွန်တော်ကိုခရိုင်တန်လေးစိတ်အေးတကြီးလာဖို့ခေါ်တာနဲ့ကျွန်တော်သွားခဲ့တယ်။ထိုရောက်တော့လေရင်ခီးတဲ့အမျိုးသမီးရဲ့အလောင်းကိုပြတယ်။ဒီမိမကတည်ဆုံးနေတာတနာရီလောက်ရှိပြီလို့ခံမှန်းရတယ်ဗျ။အမျိုးသမီးရဲ့လက်ပင်မှာဒဏ်ရာငယ်တစ်ခုတွေ့တယ်။ဒဏ်ရာကသွေးကြောတက်တက်မှာပေါ့။ဒဏ်ရာဖြစ်ရတဲ့အကြောင်းကဗရုံးတကောင်ကြိုက်လို့ဖြစ်စီကျွန်တော်ကိုပြတဲ့စူးငယ်နဲ့ဖြစ်စီထိသွားလို့ဖြစ်နိုင်တယ်။နောက်တော့သူ့အလောင်းကိုဆေးရုံကရင်ခွဲရုံပြောင်းရွှေ့လိုက်တော့ကျွန်တော်ကအသေးစိတ်စစ်ဆေးကြည့်ပါတယ်ဒီလိုစစ်ဆေးကြည့်တော့အမျိုးသမီးဟာပြင်းထန်တဲ့အစိတ်တမျိုးတင့်လို့တေရတယ်လို့ယူဆရပါတယ်အဲ့ဒီအစိတ်ကတော့ကျွန်တော်အနေနဲ့တခါမှမတွေ့ကြုံဘူးတဲ့အစိတ်မျိုးပဲဒီအခါမှာရုံးသူလာရောက်နားထောင်သူတရင်တောက်တွေကမှတ်စုစာအုပ်မှာဆရာဝန်ရဲ့ထွက်ချက်ကိုရေးမှတ်နေကြပါတယ်ကောင်းပါပြီကျေးဇူးတင်ပါတယ်နောက်သက်သေအဖြစ်မစ္စတာဝင်တာကပွန်ကြွပါတရားသူကြီးကမစ္စတာဝင်တာကပွန်ဆိုသူကိုခေါ်ဆိုပါတယ်သူဟာဗြိတိရှအစိုးရသုတေသနဓာတ်ခွဲခန်းကအရာရှိတဦးဖြစ်တဲ့အပြင်အစိတ်များနဲ့ပတ်သက်ပြီးတော့ကျွမ်းကျင်သူပါရဂူတဦးလည်းဖြစ်ပါတယ်။သူ့ကိုလင်းရင်ပေါ်မှာတွေ့ရတဲ့အစိတ်လူစုငယ်ကိုပြပြီးမှတ်မိပါသလားလို့မေးတော့မစ္စတာဝင်တာကပွန်ကမှတ်မိပါတယ်ဒီစုငယ်ကိုကျွန်တော်စီပို့ပြီးတော့ဓာတ်ခွဲစစ်ကြည့်ခိုင်းပါတယ်စစ်ကြည့်တော့ဘလို့တွေ့ရလဲဟုတ်ကဲ့ဒီစုမြားငယ်မှာကကျူရာရီလို့ခေါ်တဲ့အစိတ်တစ်မျိုးစိန်ထားပါတယ်အစိတ်ကတိုင်းရင်းသားလူမျိုးတစုအသုံးပြုလေးရှိတဲ့အစိတ်မျိုးပဲထိုအချက်ကိုသတင်းတောက်များကဂယုဆိုက်၍ရေးမှတ်ကြပါတယ်ဒီနောက်တော့တရားသူကြီးကဒါဖြစ်ရင်အမျိုးသမီးတည်ဆုံးရတာကကျူရာရီအစိတ်ကြောင့်ပဲလို့ယူဆသလားဒီလိုတော့ပြောလို့မရပါဘူးကျွန်တော်ဓာတ်ခွဲစစ်ဆေးကြည့်ချက်အရာစူးများငယ်မှာမူလကကျူရာရီအစိတ်နဲ့စိန်ထားပေမဲ့လည်းနောက်ပိုင်းမှာနောက်ထပ်အစိတ်တစ်မျိုးစိန်ထားပါသေးတယ်အဲ့ဒီအစိတ်ကဘွန်စလိုင်းလို့ခေါ်တဲ့မွေစိတ်တစ်မျိုးပဲ။ကောက်ပါပြီအဲ့ဒီမွေစိတ်အကြောင်းကိုရှင်းပြစမ်းပါဦး။ဟုတ်ကဲ့။ဘွန်စလိုင်းဆိုတာတောင်အာဖရိကဒေသတချို့မှာရှိတဲ့မွေတစ်မျိုးပဲဗျ။မွေအားလုံးနဲ့အစိတ်ပြင်းဆုံးမွေမျိုးပဲ။ဒီအစိတ်ဟာလူတွေကိုသိရင်ဘလို့ဆိုတာမဆန်းသက်ဘူးပဲမဲ့။အဲ့ဒီမွေစိတ်ကိုခွေးတကောင်ကိုဆေးထိုးအပ်နဲ့ထိုးကြည့်တော့ခွေးကအမနှုတ်မိမှာပဲတည်ဆုံးသွားပါတယ်။တောခွေးတကောင်ကိုထိုးကြည့်တော့လည်းတနက်နဲ့ပြတ်သက်တယ်လို့ပဲချက်ချင်းတည်သွားပါတယ်။အစိတ်ရဲ့တတိယခန္ဓာကိုယ်အတွင်းကသွေးကြောတွေပြတ်ပြီးနှလုံးကလည်းချက်ချင်းရပ်တန့်သွားပါတယ်ဒီအစိတ်မျိုးနဲ့လူကိုခတ်တက်တာမျိုးမစ္စတာကပွန်ကြုံမှုသလားဗျမကြုံဘူးပါဘူးတရားသူကြီးဒါကြောင့်လဲကျွန်တော်ဒီအမှုကိုစိတ်ဝင်စားမိပါတယ်ကောင်းပါပြီလေမစ္စတာကပွန်ဒီလောက်ပါပဲကျေးဇူးတင်ပါတယ်နောက်ထပ်တတိယအဖြစ်ထွက်ဆိုအစိတ်ခံသူကရဲစုံတော်ရဲချက်ကြီးဝီလ်ဆင်ဆိုသူဖြစ်ပါတယ်ဝီလ်ဆင်ကလေမှုတ်ပိုက်ကိုလေရင်ထိုင်ကုန်တစ်ခုရဲ့နောက်မှာတွေ့ရကြောင်းစစ်ဆေးကြည့်တဲ့အခါလက်ပွေပုံစံမတွေ့ရကြောင်းနဲ့လေမှုတ်ပိုက်နဲ့စူးမြားငယ်ကိုလက်တွေ့ဆန်းသက်ကြည့်တော့ဆယ်ကိုက်ခန့်ကနေမှုတ်လိုက်ရင်ပြစ်မှတ်ကိုထိမှန်နိုင်ပုံကိုသိရှိရကြောင်းထွက်ဆိုသွားပါတယ်ထို့သူအစ်ခံပြီးတဲ့နောက်တော့စုံတော့ဟာဂျူလီကတက်တဲ့အဖြစ်ထွက်ဆိုရပါတယ်စုံတော့ဟာဂျူလီရဲ့ထွက်ချက်ကတော့တူတူချာချာအချက်လက်တစုံတရာမပါရှိမီစုံတော့ဟာဂျူလီကလေရင်ခီးစဉ်တစ်ချောင်းမတင်ကားပွဲတစုံတစ်ခုမှသတိမပြုမိကြောင်းနဲ့အစိတ်လှူးများငယ်ကိုတော့သူကိုယ်တိုင်လေရင်ကျမ်းမြင့်တနေရာမှာတွေ့ရှိခဲ့ကြောင်းရင်းစုများငယ်ဟာတေသူအမျိုးသမီးရဲ့လက်ပင်ကကျနေခြင်းဖြစ်မိဟုယူဆရကြောင်းစသည်ဖြင့်ထွက်ဆိုသွားပါတယ်ထို့နောက်တော့လေဒီဟော်မူရီကိုတက်တည်အဖြစ်စစ်ဆေးပါတယ်ထို့အမျိုးသမီးကိုတော့သတင်းထောက်များကအထူးစိတ်ဝင်စားကြပြီးအထက်တန်းထွာအမျိုးသမီးတူလေရင်ပေါ်မှလူတက်မှုတွင်လာရောက်တက်တည်ထွက်ခြင်းစသဖြင့်ရေးမှတ်က
အမျိုးသမီးဝတ်စားစင်ရင်ပုံများကိုအသေးစိတ်ရေးသားဖော်ပြကြပါတယ်။သို့သောလေဒီဟော်ဘူရီရဲ့ထွက်ချက်ဟာလူသက်တရားခံပေါ်ပေါက်ရေးအတွက်အထောက်အကူဖြစ်စေမယ့်အချက်အလက်တစ်စုံတရာတော့မပါရှိပေ။ဒီနောက်တော့လေဒီရှာကာအမိရှိအမျိုးသမီးကဆက်လက်ပြီးအစ်စ်ခံတဲ့အခါမှာသူမရဲ့ထွက်ချက်ကလည်းစိတ်ဝင်စားဖို့အချက်အလက်မပါရှိသလောက်ဖြစ်နေပါတယ်။ဒီနောက်တော့မစ္စတာရိုက်ဒါဆိုသူကိုခေါ်ယူစစ်ဆေးပါတယ်။ခင်ဗျားနာမည်ကမစ္စတာရိုက်ဒါ။နေရက်လိပ်စာကလန်ဒန်မြို့အမှတ်ဆက်ခွန် Blainberry Land ဟုတ်တယ်နော်။တရားသူကြီးကမေးပါတယ်။ဟုတ်ပါတယ်။ခင်ဗျားရဲ့အလုပ်ကံရောကျွန်တော်ကဘာလီဘီလက်မြေကုမ္ပဏီကဥဆောင်ညွှန်ကြားရေးမှူးပါ။ကောင်းပြီလေဟောဒီလေမှုတ်ပက်ကိုကြည့်စမ်းပါအဲ့ဒါကိုခင်ဗျားမြင်ဘူးသလားမမြင်ဘူးပါဘူးလေရင်ပေါ်မှာတော့ငါဒီပစ္စည်းကိုတစုံတစ်ယောက်ကင်တာရောမမြင်မိဘူးလားမမြင်ပါဘူးဗျလေရင်ပေါ်မှာခင်ဗျားဟာတေးသူအမျိုးသမီးရဲ့ရှေ့တက်တက်ကထိုင်ကုန်အမှတ်လေးမှာထိုင်လိုက်ခဲ့တယ်နော်အဲ့ဒီမှာထိုင်တော့ဘာဖြစ်တယ်လဲတရားသူကြီးမင်းရဲ့ဟဲ့လူရုံးမှာတလို့လေတံမျိုးနဲ့မပြောနဲ့ဗျခင်ဗျားကထိုင်ကိုအမှတ်လေးမှာထိုင်နေတဲ့အတွက်လေရင်ခီးတဲ့အားလုံးလိုကိုမြင်နေရတယ်မဟုတ်လားတရားသူကြီးကပြောတော့မစ္စတာရိုက်ဒါကအားလုံးကိုမမြင်ရပါဘူးဗျာကျွန်တော်ရှေ့ကထိုင်ကုန်ဒီမှာထိုင်နေသူကိုမမြင်ရဘူးထိုင်ကုန်ဒီရဲ့နောက်မီကမြင်နေတဲ့အတွက်ကွဲနေတယ်ကောင်းပြီလေမစ္စတာရိုက်ဒါဒါပေမဲ့လေခီးတဲ့တယောက်ယောက်ကထိုင်ရာကထပြီးတော့ဇင်းကြံတနေရာကနေလေမှုတ်ပိုက်နဲ့မှုတ်ဖို့ချိန်နေရင်တော့ခင်ဗျားမြင်နိုင်တယ်မဟုတ်လားအဲ့ဒါတော့မြင်နိုင်ပါတယ်ကောင်းပြီအဲ့လိုတစုံတစ်ယောက်ကထပြီးလေမှုတ်ပိုက်နဲ့ချိန်ရတာကိုရောခင်ဗျားမြင်သေးလားမမြင်ဘူးဗျဒါဖြင့်ခင်ဗျားရဲ့ရှေ့မှာထိုင်နေတဲ့ခီးသည်တွေကတယောက်ယောက်ကထိုင်ရာကနေထသွားတာမျိုးရောမြင်သလားကျွန်တော်ရဲ့ရှေ့ကနှခုံကျော်မှာထိုင်နေတဲ့အမျိုးသားတူဦးကတော့ထိုင်ရာထပြီးအိမ်သာကန်းကိုသွားပါတယ်ဟုတ်ပါပြီအိမ်သာကန်းကတည်ဆုံးသူအမျိုးသမီးရဲ့ထိုင်ကုန်ဘက်မှာပဲမျက်နှာရှင်းဆိုင်ဘက်မှာရှိတယ်မဟုတ်လားဟုတ်ပါတယ်ဒီတော့အဲ့ဒီလူကအိမ်သာကန်းကပြန်ထွက်လာတော့ခမည်းရှိရဘက်ကိုရှောက်လာသေးလားမရှောက်လာဘူးတရားသူကြီးမင်းသူ့ထိုင်ကုန်ရှိရဘူးပဲပြန်ရှောက်သွားတယ်အဲ့ဒီလူလက်မှာပစ္စည်းတစ်စုံတစ်ခုကင်လာသေးလားဘာမှမကင်ပါဘူးခမည်းတေးကြတယ်နော်မစ္စတာရိုက်ဒါတေးကြပါတယ်တခြားခီးတဲ့တွေကထိုင်ကုန်ကနေထားပြီးသွားတဲ့သူတွေရောရှိသေးလားမစ္စတာရိုက်ဒါကခဏစဉ်းစားပြီးတော့ကျွန်တော်ရှိတဲ့ထိုင်ကုန်ကလူကထားပြီးလေရင်နောက်ပိုင်းကိုသွားပါတယ်ဒီအခါမှာစာရေးဆရာမစ္စတာကလန်စီကထပြီးတော့ဒီအချက်ကိုကန့်ကွက်ပါတယ်ကျွန်တော်ထသွားတာကစောစောပိုင်းကဖြစ်ပါတယ်နေ့ကင်းတစ်နာရီလောက်ကဖြစ်ပါလိမ့်မယ်အမျိုးသမီးတည်ဆုံးတာကနေ့ကင်းနှစ်နာရီလောက်ကမဟုတ်လားထို့ကဲ့သို့ပြောပါတယ်သို့တော်လည်းတရားသူကြီးအဖြစ်စစ်ဆေးနေတဲ့မစ္စတာကိုရိုနာကလက်မခံပြီခင်ဗျားပြန်ထိုင်နေလိုက်ခင်ဗျားလှည့်ကြတော့ပြောနိုင်တယ်ဟုတ်ပြီလားကဲမစ္စတာရိုက်ဒါဆက်ပြီးပြောဒီလူရဲ့လက်မှာတစုံတစ်ခုမြင်သလားဟုတ်ကဲ့သူ့ရဲ့လက်မှာဖောင်တိန်ကင်ထားပါတယ်နောက်တော့သူပြန်လာတော့လက်မှာလိမ္မော်ရောင်စာအုပ်တုပ်ကင်လာပါတယ်ကောင်းပြီလေခင်ဗျားထိုင်နေတဲ့ဘက်ကိုထလျှောက်လာတာဒီလူတယောက်ထဲပဲလားခင်ဗျားကိုယ်တိုင်ရောထိုင်ကုန်ကထပြီးတော့သွားသေးလားကျွန်တော်ကတစ်ခေါက်ထပြီးအိမ်သာကန်းကိုသွားပါတယ်အဲ့ဒီအချိန်ကကျွန်တော်လက်မှာလေမှုတ်ပိုက်ကင်မထားပါဘူးဗျကောင်းပြီလေမစ္စတာရိုက်ဒါခင်ဗျားပြောတဲ့ပုံကတော့မထီမဲ့မြင်ပြောပုံမျိုးဖြစ်နေတယ်ထားပါတော့လေကဲဒါပဲမစ္စတာရိုက်ဒါပြီးတဲ့နောက်တော့သွားဘက်ဆိုင်ရာဆရာမနော်မန်ဂိလ်ကတက်တည်အဖြစ်ထွက်ဆိုရပါတယ်။ဒါပေမဲ့သူရဲ့ထွက်ချက်ကအရေးပါတဲ့အချက်အလက်တစ်စုံတရာတော့မရှိပေ။နောက်ထပ်အစိတ်ခံရသူကစာရေးဆရာမစ္စတာကလန်စီဖြစ်ပါတယ်။သူကမကြေမချမ်းဖြစ်သလိုဒေါသထွက်နေပါတယ်။ဟုတ်တယ်ဗျကျွန်တော်လေမှုတ်ပိုက်တစ်ခုဝယ်ခဲ့တယ်။ဒီနေ့လည်းအဲ့ဒီလေမှုတ်ပိုက်ကိုကျွန်တော်ယူလာခဲ့တယ်။ဒါပေမဲ့လူသက်မှုကျူးလွန်ရမှာကျွန်တော်ရဲ့လေမှုတ်ပိုက်အသုံးပြုခဲ့တဲ့အောင်ပြောတာတော့ကျွန်တော်ကန့်ကွက်တယ်ဗျ။ကျွန်တော်ရဲ့လေမှုတ်ပိုက်ကဟောဒီမှာမစ္စတာကလန်စီကသူ့ရဲ့အိတ်ထဲကနေလေမှုတ်ပိုက်ကိုထုတ်ပြပါတယ်။တင်းတောက်များဟာစိတ်ဝင်စားလာကြပြီးတော့မှတ်စုစာအုပ်များနဲ့ရုံးတော်မှာဒုတိယလေမှုတ်ပိုက်တစ်ခုပေါ်ပေါက်လာခြင်းဟုရေးမှတ်ကြပါတယ်။တရားသူကြီးအဖြစ်ဆောင်ရွက်တဲ့မစ္စတာကိုရိုနာလည်းမစ္စတာကလန်စီကိုပြစ်တင်ဝေဖန်တဲ့စကားပြောပါတယ်။ဤရုံးမှာခေါ်ယူစစ်ဆေးခြင်းမှာတရားဥပဒေစိုးမိုးရေးအတွက်အထောက်အကူရရန်သာဖြစ်ကြောင်းနဲ့မိသူကမှအတိအကျမစွပ်စွဲသေးပဲငင်းချက်ထုတ်ရန်မလိုကြောင်းပြောပါတယ်ဆက်လက်ပြီးတော့လေရင်ခီးစဉ်တစ်ချောင်းဖြစ်ပြပုံများကိုမေးမြန်းတဲ့အခါမှာမစ္စတာကလန်စီကသူသည်ထူးခြားချက်တစ်စုံတရာသတိမပြုမိကြောင်းသူ့စိတ်ကူးနဲ့သူစဉ်းစားနေတဲ့အတွက်လေမှုတ်ပိုက်နဲ့အစိတ်လူးများပြစ်လွတ်နေလျှင်
မြေမိမိမဟုတ်ကြောင်းထွက်ဆိုပါတယ်ထို့နောက်တော့ဂျင်းအမီရှိမိန်ကလေးကအစိတ်ခံတဲ့အခါမှာလဲထူးခြားတဲ့အချက်လက်တစုံတရာတော့ပေါ်ထွက်မလာပြီဆက်လက်ပြီးတော့ပြင်သစ်လူမျိုးသားအဖကတက်တည်အဖြစ်ထွက်ချက်ပေးကြပါတယ်ဖခင်ဖြစ်တဲ့မစ္စတာဒူပွန်ကသူသည်လန်ဒန်မြို့သို့လာခဲ့ရခြင်းဟာအာရှနိုင်ငံများဆိုင်ရာရှေးဟောင်းသုတေသနပစ္စည်းများနဲ့ပတ်သက်ပြီးတော့ဟောပြောပွဲတစ်ခုမှာဟောပြောရန်အတွက်ဖြစ်ကြောင်းလေရင်ခီးစဉ်တစ်လျှောက်လုံးသူဟာသားဖြစ်သူနဲ့ရှီဟောင်းသူတေသနာပညာများအကြောင်းကိုဆွေးနွေးခဲ့တဲ့အတွက်လမ်းခရီး၌ထူးထူးခြားခြားဘာတစ်ခုမှသတိမပြုမိခဲ့ကြောင်းခရီးတဲ့အမျိုးသမီးတည်ဆုံးပြီးလူတွေလှုပ်လှုပ်ရှားရှားဖြစ်လာခဲ့တော့မှပဲသူကသိရကြောင်းစသဖြင့်ထွက်ဆိုပါတယ်တရားသူကြီးကလည်းမိကွန်းများကိုဆက်လက်ပြီးတော့မေးမြန်းပါတယ်ခင်ဗျားအနေနဲ့တည်သူအမျိုးသမီးမာရီမိုရီဆော့ခွန်ဘာဒန်ကီဆဲကိုသိပါသလားမသိပါဘူးကျွန်တော်ကဒီမျိုးသမီးကိုတခါမှမမြင်ဘူးပါဘူးနောက်တစ်ချက်ကအခုတလောကျွန်တော်ကပဲရစ်မြို့မှာမရှိတာများပါတယ်ခင်ဗျားကမကြခင်ကအရှိလေပိုင်းဒေတာကပြန်ရောက်လာတယ်လို့သိရတယ်ဟုတ်ပါသလားမစ္စတာဒူပွန်ဟုတ်ပါတယ်တရားသူကြီးကျွန်တော်ကပါရှားနိုင်ငံကနေပြန်လာခဲ့ပါတယ်ဒါဖြင့်ခင်ဗျားတို့သားဖာကဘာအနှံ့ပြားကိုခရီးသွားခဲ့ပူတယ်ပေါ့ဟုတ်ပါတယ်အဲ့ဒီလိုခင်ဗျားတို့ဝေးလံခေါင်ပါတဲ့အရက်ဒေတာတွေကိုခရီးသွားရင်းနဲ့မွေစိတ်လူထားတဲ့မြားလက်နဲ့အသုံးပြုတဲ့တိုင်းရင်းသားလူမျိုးစုတွေကိုတွေ့ခဲ့ဘူးလားမစ္စတာဒူဘွန်ကမိကွန်းအတိတ်ပဲကိုနားမလည်ဟန်နဲ့ခိတ္တစဉ်းစားပြီးတော့တော်တော်လေးနေတော့မှပဲအဲ့ဒီလိုတိုင်းရင်းသားလူမျိုးစုတွေကိုတခါမှမမြင်ဘူးပါဘူးထို့သူနဲ့စစ်စစ်မြင်မြန်ပြီးဆုံးသွားတဲ့အခါတော့သူ့ရဲ့သားနဲ့ဆက်လက်ပြီးတော့စစ်စစ်ပါတယ်သားဖြစ်သူရဲ့ထွက်ဆိုချက်ကလည်းထူးခြားတဲ့အချက်လက်တစုံတရာမပါရှိပေလေရင်ခီးစဉ်တလျှောက်မတင်ငါပွဲရတစုံတစ်ခုသတိမပြုမိကြောင်းသူ့ရဲ့ထင်မြင်ချက်အရဆိုရင်တော့သူကိုယ်တိုင်ကဗရုံးကောင်ကိုရိုက်တက်လိုက်ရတဲ့အတွက်တေသူအမျိုးသမီးဟာဗရုံးကိုက်ပြီးတော့အစိတ်သင့်တေဆုံးသွားသည်ဟုထင်မြင်မိကြောင်းစသဖြင့်ထွက်ဆိုသွားပါတယ်ပြင်သစ်လူမျိုးသားအဖာထွက်ချက်ပေးပြီးတဲ့နောက်မှာအခြားသက်သေများကစိတ်ရန်မကြံတော့တဲ့အတွက်တရားသူကြီးကဂျူရီလူကြီးအဖွဲ့ကိုလှည့်ပြီးတော့စကားပြောပါတယ်သူ့ရဲ့ပြောပြချက်အချင်းကတော့ယခုအမှုသည်မိမိတို့ယုံအနေဖြင့်မကြုံစဘူးထူးဆန်းလျက်အပြည့်မှန်ကိုရှာဖွေရန်အလွန်ခက်သည့်အမှုတမှုဖြစ်ကြောင်းကာယကံရှင်အမျိုးသမီးတည်ဆုံးရခြင်းကမတော်တဆထိခိုက်ခြင်းကိုယ့်ကိုယ်ကိုတတ်သိခြင်းလုံးဝမဖြစ်နိုင်တဲ့အတွက်လူသက်မှုဖြစ်ဒီမှာထင်ရှားကြောင်းတပ်ပုံကလည်းကောင်းကင်မှာပြန်တန်းနေတယ်လေရင်မြန်ပေါ်မှာလှုပ်ကြံတက်ဖြတ်ခြင်းဖြစ်ကြောင်းနဲ့လူသက်တရားခံဟာလေရင်ပေါ်မှာလိုက်ပါလာသူတဦးသာဖြစ်ရမည်ဟုဆိုနိုင်ကြောင်းပြောကြပါတယ်ဤယုံမှာလာရောက်အစိခံထွက်ချက်ပေးသွားသူတက်တေတူဦးဟာလူသက်သမားဖြစ်ရမယ်လို့ဆိုနိုင်ကြောင်းနဲ့တနည်းအားဖြင့်ဆိုတော့တက်တေအဖြစ်ထွက်ချက်ပေးထားသူတူဦးဟာပြောင်းလဲပြီးတော့ထွက်ဆိုသွားခြင်းဖြစ်ရမယ်လို့ယူဆကြောင်းလူသက်သမားကလေရင်ပေါ်မှာအစိလူမျှတက်ထားတဲ့လေမှုတ်ပိုက်ဖြင့်မှုတ်၍တက်ဖြတ်လိုက်ခြင်းဖြစ်ကြောင်းရင်းလေမှုတ်ပိုက်ဖြင့်အစိလူမျှပြစ်လွှတ်လိုက်သည်ကိုဘယ်သူမှမမြင်လိုက်ခြင်းဟာလဲအလွန်ထူးဆန်းကြောင်းနဲ့လေမှုတ်ပိုက်ကိုရှာဖွေတွေ့ရှိခြင်းအစိလူမြငယ်ကိုလေရင်ကျမ်းပြင်ပေါ်တွေ့ရခြင်းတေသူအမျိုးသမီးရဲ့လက်ဘင်းမှာအစိလူမြထိမှန်ထားသည့်ဒဏ်ရာကိုတွေ့ရခြင်းစတဲ့အထောက်ထားများအရာဤနည်းဖြင့်သာတက်ဖြတ်ရမည်ဖြစ်ကြောင်းတရားသူကြီးကပြောပြပါတယ်သူ့ရဲ့ပြောပြချက်များအရာဂျူရီလူကြီးများဟာမိမိတို့ရဲ့ကောက်ချက်ချခြင်းကိုတင်ပြချိန်မှာတော့ဒီအမှုဟာလူသက်မှုတစ်ခုဖြစ်လျက်အမိမသိလူသက်သမားရဲ့လက်ချက်ဟုသာဖော်ပြတင်ကြောင်းတရားသူကြီးကပြောဆိုတင်ပြပါတယ်ဂျူရီကခုံလူကြီးများအနေနဲ့မေယုကကနဲ့လူတယောက်ကထပြီးတော့မေကွန်းထုတ်ပါတယ်လေမှုတ်ပိုက်ကိုလူတယောက်ရဲ့ထန်ကုန်နောက်မှာတွေ့ရတယ်လို့ဆိုတယ်အဲ့ဒါဘသူရဲ့ထန်ကုန်လဲဟုတ်ပါတယ်ခုံအမှတ်ကိုရဲ့နောက်ကတွေ့ရတယ်လို့ရဲမှတ်တမ်းမှာဖော်ပြထားတယ်အဲ့ဒီခုံအမှတ်ကိုကမစ္စတာဟာဂျူလီရဲ့ထန်ကုန်ပါပဲမစ္စတာဟာဂျူလီဆိုတာကဗြိတိရှ်စုံတော်အဖွဲ့ကြီးကိုမကြာခဏကူညီထောက်လှမ်းပေးခဲ့တဲ့နာမည်ကျော်စုံတော်ကြီးတဦးဖြစ်ပါတယ်တရားသူကြီးကဤသို့ရှင်းပြသည်ကိုဂျူရီလူကြီးဟာချိန်နှက်ပုံမရပဲစုံတော့ဟာဂျူလီကိုမယုံသင်္ကာဖြစ်ဟန်နဲ့လှမ်းကြည့်ပါတယ်သူ့ရဲ့အမူအရာကဟာဂျူလီလိုနိုင်ငံသားများဟာစိတ်မချရဟုဆိုလိုတဲ့ဟန်မျိုးဖြစ်ပါတယ်နောက်ပြီးတော့အစိလူမျှကိုတွေ့လို့ကောက်ယူပြီးတာကလည်းမစ္စတာဟာဂျူလီပဲဖြစ်နေပါတယ်ဒီနောက်တော့ဂျူရီလူကြီးတွေဟာအချင်းချင်းညှိနှိုင်းတိုင်ပင်ရန်အတွက်အခန်းတစ်ခန်းအတွင်းကိုခေတ္တဝင်သွားကြပါတယ်သူတို့ပြန်ထွက်လာတဲ့အခါအမှုနဲ့ပတ်သက်ပြီးသူတို့ရဲ့သဘောထားကောက်ချက်ချပုံကိုအောက်ပါအတိုင်းစာဖြင့်ရေးပြီးတရားသူကြီးလက်ကိုပေးအပ်လိုက်ကြပါတယ်သူတို့ရေးထားတာကတေဆုံးသူအမျိုးသမီးသည်အစိတ်သိမ့်၍တေဆုံးရခြင်းဖြစ်သည်သ
ို့တော့မိသူကအစိတ်ခတ်သက်ကြောင်းခိုင်လုံသည့်အထောက်ထားမရှိပေထို့ကဲ့သို့ဖြစ်ပါတယ်လေရင်ဘော်ကလူတတ်မှုဆိုတဲ့စုံတော့ဇလန်ရဲ့အပိုင်း1ကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအပိုင်း1ကိုလည်းဆက်လက်ဆောင်မြော်ပြီးအားပေးနာဆင်ကြဖို့အတွက်ပရိသတ်များကိုမေတ္တာရက်ခံပါရစေခင်ဗျာဟုတ်ကဲ့အားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်